အပူရာမျိုးမင်္ဂလာတိုင်ဟောင်းကျေးဇူးတော်ရှင်အက္ခမဟာပန္ဒိတမုတ်ကုတ်ဆရာတော်ဘုရားကြီးထက်တရေ3လ60ခုနေတွင်ဟောကြားတော်မူသောသစ်ပင်ဥပမာပြနှလုံးသွင်းမမှန်သောမြေပေါ်တွင်အဝိဇ္ဇာမျိုးစီဖြင့်တဏှာကြီးလောင်း၍ကြီးထွားသောအပင်ခန္ဓာဥပမာပြတရားတော်ဒီပိုင်းမှာဓမ္မတွေမှတ်ဆရာလေးကိုပြောမယ်ဓမ္မတွေဒီခုကတော့အသက်ရကြီးလို့အသာတော့နေထိုင်နေတော့အလုံးစုံကုန်းကြောင်းကြပူပန်းရလို့ရှင်နာရီတွေကျိုးလို့အမျိုးမျိုးကဒုက္ခတွေအသီးသီးမှရှိကြတယ်ဆိုတာလည်းမှတ်ထားရမှာပဲဒီကမှဒုက္ခကင်းတဲ့ပုဂ္ဂိုလ်သူဘယ်သူမှမပါဘူးဒုက္ခကင်းတဲ့ပုဂ္ဂိုလ်သူတိရမှာမပါဘူးအဲဒီဒုက္ခကင်းတဲ့ပုဂ္ဂိုလ်ဒုတိယမှာမပါတာဟာဘာဖြစ်လို့လဲလို့မေးတဲ့အခါကျတော့ဟောသစ္စာအစိုက်လွယ်လို့အသီးတွေသိတာကလည်းမကောင်းသေးသေးဒီမကောင်းမှုတွေပွင့်သေးတယ်ကလည်းမကောင်းမှုတွေပြန်ပေါက်နေလို့ရှိရကလေးပဲလို့မှတ်ရမယ်နော်အဲဒါလက်ပဲရှာတော့ဘုရားဓမ္မတွေမှာဘယ်နဲ့ကြောက်ကာကပရိဒေဝဒုက္ခဒေါမနသာရနဲ့နေရပါလိမ့်မယ်ဘယ်နဲ့ကြောင့်ဒီကံကလေးကြီးအိုနာရီနဲ့အမြင်နေရပါလိမ့်မယ်။သက္ကပရိဒေဝဒုက္ခဒေါမနသာရီနဲ့ဘယ်နဲ့ကြောင့်ဒီကံကြီးနဲ့ဒီကံကြီးကဖြစ်ပေါ်ပေါ်ရပါလိမ့်မလဲ။ဘုရားနာရတဲ့တရားတွေကဒီကံကြီးနဲ့အပြည့်အစုံရှိပြီးကြလားနေရ။ယောဂကိုယ်ကျုပ်ပတ္တယောဂဝိရဏနဲ့ဝိုင်းတိုင်းပြီးကြလားနေကြတော့တယ်။အဲဒါဘယ်နဲ့ကြောင့်ဒုက္ခမျိုးစုံအကုန်ကြုံပြီးကြလားနေကြပါလိမ့်မလဲလို့မေးလို့ရှိရင်ဓမ္မတို့မြေပေါ်မှာတက်ပင်ဆိုင်တယ်ဆိုရရေလောင်းညပထမရှိရမြေနော်ဒီကံမျိုးစုဆိုင်ကြမျိုးစုဆိုင်ဒီကရမဟုတ်တဲ့ရေလောင်းညနော်မဟုတ်တဲ့ရေလောင်းညဆိုင်ကြတော့မဟုတ်တဲ့ဘုံဘဒီကရလာညဒီလိုချက်ကိုမှတ်ထားရမယ်လို့ခြေပင်ရဒီကံဒီတော့မှတ်ရမှန်ပါဘုရားမဟုတ်တဲ့မျိုးကိုတည်ဆောင်မိတယ်မဟုတ်တဲ့မျိုးကိုဆက်ယူမိတယ်မဟုတ်တဲ့ရေလောင်းမိတယ်မဟုတ်တဲ့ပင်ကြီးစီကားလာတဲ့အတွက်ဒုက္ခပရိဒေဝဒုက္ခသောမနာခန္ဓာပင်ကြီးစီကားလာတယ်ဆိုတာမှတ်ရမယ်အဲ့ဒါကိုအတူအရမမပေါ်သေးပါဘူးချက်စင်ရောင်းကျိုးဆက်တာပဲကြားရပါသေးတယ်လို့မှတ်ရမယ်နော်ဘာရမလဲယခုကမှာဆိုတော့တန်ခရာကတော့ကောင်းနှလုံးသွင်းမှမှမှုဘူးဒီတော့မြေတယ်ဆိုအများကန်းခင်ဗျားတို့မှာနှလုံးသွင်းမှမှမှုဆိုတဲ့မြေတွေရှိနေကြနှလုံးသွင်းမှမှမှုသဘောကျကြနှလုံးသွင်းမှမှမှုတွေမြေနဲ့တူတယ်လို့မှတ်လိုက်သမ်းပါနှလုံးသွင်းမှမှမှုတွေမြေနဲ့တူတယ်လို့ခင်ဗျားတို့ဓမ္မတွေမှတ်ထားရတယ်ဩတို့ဟာအခုဒုက္ခပင်ဒုက္ခပင်ဒုက္ခပင်တွေကူပွန့်ပြီးခန္ဓာကိုယ်ရမှာဖြင့်တနည်းမှသေးရင်လည်းဘဝအေးအေးနဲ့နေရတယ်လို့မပါဘူးအစာတက်ရှာရတယ်နေလဲနေတိုင်းပဲအင်းရဲ့လူသတ်ပြီးကလာဝဲတယ်လဲနေရတယ်လဲနေတိုင်းပဲဘုရားရရင်ရှိတဲ့နေရာလဲနေတိုင်းပဲဒုက္ခပင်နဲ့အဆင်းကဆလာမတဲ့လို့သာသနေရတဲ့ဒုက္ခတွေလဲနေတိုင်းပဲသာသဒီလိုရမ်းမလို့ရင်းကျင်တဲ့ဒုက္ခတွေလဲဒါကဓမ္မတို့နေတိုင်းပဲရှင်ပြောပါဘုရားဒီတော့ရမယ်ဥမ္မနာမှုတုံဒုက္ခမှုဆက်လာတာကြီးကတိုးတယ်တိုးလာတာကလည်းအချိန်များဆိုင်သေးလားအင်းဒုက္ခပင်ကြီးကဖြင့်ဒုက္ခဒီဒုက္ခပင်ကိုဝေခါလို့ပါလားလို့ဆိုလို့ရှိရင်မလိုဘူးပေါ့ဗျာခန္ဓာကိုယ်ဒုက္ခပင်ကြီးကဒုက္ခဒီဒုက္ခပင်ကိုဝေဆန်းနေတယ်ဆိုတော့ဆိုဥဝရင်းကြီးအဲ့ဒါဘယ်မျိုးကပေါက်လာတာတော့မျိုးတော့မှာဒကာဓမ္မတို့အယံဤသမဏေကာရဆိုတာနှလုံးသွင်းမှားမှုပြီးတော့မြေတည်တော်မူလေနှလုံးသွင်းမှားဘူးဆိုတာကခင်ဗျားတို့ကဒီရဲ့နတ်ကဇမားရဲ့တားရဲ့သမီးရဲ့လို့ဘဝမျက်စောကနှလုံးသွင်းမှားကြတယ်လူနတ်ဇမားတတ္တဝါတွေရဲ့လို့နှလုံးသွင်းကအမှန်မှားကြတယ်နော်ဒါတော့မှယုံမှန်ဒုက္ခသစ္စာလို့ဥစ္စာမှာမပေါ်ခဲ့ဘူးတဲ့ဒါဖြင့်နှလုံးသွင်းမှားတဲ့မြေကိုခင်ဗျားတို့ကတည်တော်မူရဲ့ဆိုနေနှလုံးသွင်းမာတဲ့မြေကိုပြည်တော်မိတော်ဘူးဒီမြေပေါ်မှာပါဖြစ်တာနှလုံးသွင်းမာတဲ့ခါကျတော့ဘုရားဓမ္မတို့မသိရဝိစာဒီတော့မျိုးစစ်တိုက်မိတာပဲနှလုံးသွင်းမာတဲ့မြေပေါ်မှာမသိရဝိစာမျိုးစစ်တိုက်မိဥစ္စမံတက်ပြောင်းကောင်းတယ်မှန်ပါပါဘုရားဓမ္မတို့ခင်ဗျားတို့တက္ကံကလည်းနှလုံးသွင်းမာတဲ့မြေပေါ်မှာဝိစာမျိုးစစ်ကြီးတိုက်
နှလုံးသားမှာမာရမသိတဲ့အလို့ကြတယ်နှစ်ကလိုက်မလားဘူး။ဟောတရားဓမ္မတွေဘယ်လိုများနောက်တုန်းကဘယ်လိုများတည်တောင်ကြရပါလိမ့်မယ်ဆိုတော့အိုးနှလုံးသားမှာမျိုးပေါ်မှာအဝိဇ္ဇာမျိုးစစ်ဆက်ဖြစ်ကြတယ်။နှလုံးသားမှာမျိုးပေါ်မှာအဝိဇ္ဇာမျိုးစစ်ဆက်တယ်။အဲ့တော့အဝိဇ္ဇာကြီးအကြောင်းကိုလည်းဥက္ကမမှာမှတ်လိုက်အဝိဇ္ဇာအကြောင်းမရှိဘူးလို့ညီလိုက်တာနဲ့အယောင်းကြီးတော့မန္တိကာရကြောင့်အဝိဇ္ဇာဖြစ်တယ်။မှန်ပါဗျာ။ဒါကိုခေါ်ကြတယ်ပါနော်။ဒါကအဝိဇ္ဇာကြီးအစအယောင်းကြီးတော့မန္တိကာရကြလို့မှတ်လို့ရှင်းပါ။မှန်ပါဗျာ။အဝိဇ္ဇာကြီးအစအယောင်းကြီးတော့မန္တိကာရ။ဟောဒါကျင်တတ္တဝါအစအဝိဇ္ဇာတဏှာကဆင်းရဲကြတာအဝိဇ္ဇာကလည်းအစကလည်းမျိုးရင်ဖြေတတ်ကြတယ်။မှန်ပါဗျာ။ဘယ်ကပါလဲ။မှန်ပါဗျာ။အဲဒါကျင်ဓမ္မတွေသူသူချောချောသိတယ်။နှလုံးသားမှားလို့အဝိဇ္ဇာဖြစ်တယ်ဒီကမှာပါရတယ်နှလုံးငယ်ပါလို့အဝိဇ္ဇာဖြစ်တယ်ဗာရမတို့သမားတွေလည်းမားရကျဆိုခြင်းကကိုယ်လည်းဆရာကနှမရောင်းနေတယ်ချိန်ညချိန်ကြပါရဲ့ချိန်ညချိန်ညဆိုလည်းမိမိတို့နေမြေတွေရောက်သွားပြီသမားချင်းတခါတခါသာသမီးတွေတာမီးတွေငန်းတွေငန်းရှိပဲဆိုတော့နှလုံးငယ်မှားတာဒါကြောင့်ဝိညာဉ်ကမပေါ်လာတော့ဘာရပါကြလို့ဆိုလို့ရှိရင်ဒီဝဲငွေပဲသားပဲသမီးပဲရှိရောမျိုးပဲအိမ်မရပဲအခါရလာတော့တာပဲဒါပါပါလိမ့်မယ်ငရင်းငမာတော့ကိုဘယ်နဲ့ကြောင့်ဒီငရင်းငမာပါလိမ့်မယ်ဆိုတော့ဟိုးအဝိဇ္ဇာကြောင့်ပေါ့ရှင်းမလားဒါကငရင်းငမာမှုကြောင့်ပါဖြစ်လာဝိဇ္ဇာကြောင့်ပါအဲငရင်းငမာလို့ရှိရင်မသိတာပေါ်လာမတူဘူးလေမသိတဲ့တရားပေါ်လာပြီတော့ဒါကြောင့်ဘုရားဓမ္မသူခင်ဗျားတို့အဝိဇ္ဇာစနှလုံးသားမှားမှုကလို့မှတ်လို့ရှင်းပါဘုရားအဝိဇ္ဇာစသူသူချက်ချင်းဟုတ်ပါအဝိဇ္ဇာစဆိုတော့နှလုံးသားမှားမှုကဆိုတော့အယောင်းဤသောမန္တိကာရကလို့ရှားလို့ပဲဒီလိုပဲရပါတယ်ဘုရားပေါ်ကြလားဘုရားတောင်းလို့ပါခင်ဗျာဓမ္မတို့နှလုံးသားမှားမှုကိုဒီဆရာသမားကပြောတော့ဘုရားခင်ကိုရမကြီးကခကလုံးမပြန်သေးရပါဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်အဝိဇ္ဇာချုပ်ဖို့တော့ဥက္ကမမြင်သေးရဲ့ဘုရားဓမ္မတို့အမှန်ကက်ကုန်ပါပဲလားဖြစ်စဉ်ကအမှန်ဆိုးရကုန်ပါပဲလားအခုဒီကံနဲ့တဲ့ငယ်ရရောက်သွားတာဒီရောက်လာတဲ့အခါကျတော့ဟာတဲ့ရုပ်ဖဲနံပဲဒါဖြစ်ပြဖဲအနိစ္စတရားဒုက္ခတရားအနတ္တတရားလို့ဆိုတော့ကိုယ်မှဒီလို့ဆိုရင်ကံကရင်းနေနဲ့ဉာဏ်မျိုးလေးကဟန်ကြလာတော့ဒီကြတာနှလုံးသားနဲ့တော့မှာကိုယ်ကရကိုယ်ကတော့ရောက်သွားပြီဆိုရင်တမလာဘူးလားသမီးပဲတွားတော့ဆိုတာတွေကတခါတော့နှလုံးသားမှားမှုတွေမလာဘူးနှလုံးသားမှားမှုတွေကလာမယ်ဆိုလို့ရှိရင်သစ္စာမသိတဲ့အဝိဇ္ဇာနဲ့ကတခါတော့လိုက်လာမလာဘူးလားဒါကြောင့်အဝိဇ္ဇာကြီးဖြစ်ခြင်းကြီးကြောင့်ဘယ်လိုပါလိမ့်မလို့နှလုံးသားမှားမှုဘယ်တော့ကြနှလုံးအာရုံကြောင့်မနတိကာရလို့စားလို့တော့ဟိုအောင်မှတ်လိုက်ကြပါဦးဗျာဒါကြောင့်ဗာရမတို့အဝိဇ္ဇာဥစ္စာနှလုံးသားမှားမှုကဆိုတာရင်းမိကြ။အဲဒါအခုတော့နောက်ဆုံးကဘယ်လိုများနေကြပါလဲလို့မလို့ဆိုဘုရားကြာလားမှနှလုံးသားမှန်ရဲ့လို့ဥစ္စာမမလာကြဘူး။မလာရတာ။မလာရတာနှလုံးသားမှန်မလာကြတဲ့အခါကျတော့မသိမှုကနောက်ကသစ္စာမသိမှုကြီးကနောက်ကလိုက်လာ။မလာပါဘူး။ဒါကြောင့်ဒါကသူများဆွေမျိုးပဲလို့နှလုံးသားကမှားလိုက်ပြီဒီမှာကျရင်အနိစ္စဒုက္ခအနတ္တဒုက္ခသစ္စာတွေမကွယ်သေးဘူး။ကွယ်ပါဘူး။ဝေဒရူလို့ဒကာရမတွေသိချင်ကြမှတ်ကြပါ။အော်ဒါပြင်ကွယ်သားတော့ဝိဇ္ဇာကဒကာရမတွေသစ္စာတွေသိသေးရလား။ဒါပြင်ငရင်းငယ်မှားမှုပြီးတော့မြေပေါ်၌ဝိဇ္ဇာမျိုးစိတ်တပတ်ဉာဏ်သက်ဖြစ်ကြ။ဟုတ်ပါဘူး။ငရင်းငယ်မှားမှုပြီးတော့မြေပေါ်၌ဝိဇ္ဇာမျိုးစိတ်တပတ်ဉာဏ်သက်ဖြစ်ကြ။အဲဒီဝိဇ္ဇာမျိုးစိတ်တပတ်ဉာဏ်သက်ဖြစ်ကြတယ်ဆိုတာဒကာရမတွေအမှန်မှန်တော့ပါဘူးနော်။ဥရမမသိတော့လဲနှလုံးသားကပါတော့မသိဘူးမသိတော့တကယ်ပဲတကယ်သမီးတကယ်ပြည့်စုံမှသိတယ်ခေါ်လဲတကယ်ရှင်လိုက်ကြတာဘူးမှန်ပါပါဒါကြောင့်နှလုံးသားမားတဲ့မျိုးပေါ်မှာမသိတဲ့မျိုးစိတ်ဆက်ပြီးတကလားတဏှာရေတွေလောင်းပြန်တော့တယ်ဆိုရင်လည်းမလွယ်ဘူးပေါ့မှန်ပါပါဘုရားမျက်ဆိုးလာတယ်ဘုရားဒါကတော့တို့နောက်ဆုံးကဒီမဲ့လူလည်းမရှိဘူးရှင်မလည်းမရှိဘူးသင်္ကန်းတော်ရောကြားနေလို့တွားနေတာပဲဆိုတော့ဒုစရတော့ပြင်ရှင်းသွားပြီ။သင်္ကန်းတော်ကတွားနေတယ်ဆိုတာတော့ကြောက်ကြ။အင်းနှလုံးသားမှာတဲ့မျိုးပေါ်မှာအဝိဇ္ဇာမျိုးစိတ်ကိုကြောက်ကြတယ်။တဏှာတွေလမ်းလိုက်ပြန်တယ်ခမုံရ။မသိတာရှင်းတော့ဗျာ။မခင်သေးဘူးလား။ဒါနှလုံးသားကမှားတော့မသိဘူး။မသိတာရှင်းရော
အဲ့တော့ဥပမာပြောကြင်တော့နှလုံးသမားတွေကမြင်နေသူကွာအင်းမသိတာကဝိဇ္ဇာမျိုးစေ့အဲ့ဒီမျိုးပဲဆက်လိုက်တယ်သူကွာနှလုံးသမားတွေမြေပေါ်မှာဝိဇ္ဇာမျိုးစေ့ဆက်လိုက်သူကနှလုံးသမားတွေဝိဇ္ဇာမျိုးစေ့ဆက်လိုက်ပြီနဲ့ပြန်မသိတော့ဘူးမသိဘူးငါတကယ်နဲ့တရားဆိုတဲ့သစ္စာမသိတော့ငါသားပဲငါဒီမျိုးငါမျိုးပဲငါရှင်မျိုးပဲဆိုပြီးအယံခင်ချိုက်မကျင်ဘူးလားဒါကြင့်ဒကာရမတို့မျိုးကောင်မျိုးစိတ်ဆိုမဟုတ်တယ်ရေလောင်းဒီကောင်ရေဆုံးတာဘုရားတကယ်လို့ကြောက်ကြတာတော့ဘုရားဘယ်တော့မှလည်းမပြောတော့ဘူးမပြောပြရရှင်နဲ့တော့ဒကာရမတို့ဖြစ်ခြင်းကဖြင့်အခုဘုရားစပြင်နေရင်ဖြင့်သူ့စရတာဖြင့်ရှာမလို့လောင်းပဲခင်ဗျားတို့ကြာခဲ့ပြီလို့ဆိုကြပါသေးတော့ဘုရားတိုင်းနာရင်ဒါရမလို့နှလုံးသမားရမျိုးပေါ်မှာဝိဇ္ဇာမျိုးစိတ်ဆက်ခဲ့ကြ။တဏှာဝေရော။တဏှာဝေရောလမ်းတဲ့အခါကြာတာတဏှာဘူးကကျန်ကြတာရှိမယ်ဆိုတော့ခန္ဓာပင်ပောက်တယ်မပောက်တယ်။အော်ခန္ဓာပင်ပောက်လာရင်ဒါရမတို့တဏှာကြောင့်ခန္ဓာရှိရတာကိုတဏှာဘူးကချုပ်ထားတဲ့ပုဂ္ဂိုလ်များခန္ဓာလာလို့ထုံးတယ်ရှိရ။သဘောပါကြ။တဏှာဘူးကချုပ်ကြည့်ပါခင်ဗျားတို့ဘရမခန္ဓာကံပေါ့ခုဆိုတာဥစ္စာမုံတေးကြိုက်သမုဒယသစ္စာကချေဥရဒုက္ခသစ္စာလာသည်တဲ့ဒါဖြင့်တဏှာရောလောင်းလို့ခန္ဓာကံပေါ့တော့ဒါကြောင့်ဒီဒကာရမတွေကခန္ဓာ၅ပါးကြီးရပြီးဒီကလာထားကြတာဒီခန္ဓာ၅ပါးကြီးတွေ့နေအင်းဒီဘက်ခန္ဓာကြီးတွေ့နေပဲဒီဘက်ခန္ဓာကြီးတွေ့နေဒကာရမတို့ကြီးတို့ခန္ဓာတို့ထုံတယ်တို့ယုံတယ်တို့ဒီပဒနာကြီးအတွက်ရှိမှုနေရတယ်။ဒီပဒနာတို့ခြုံတယ်လို့ယုံတယ်လို့အပရိဒတ်ပါလေ။ဘယ်လိုကောင်းတာလဲဆက်ပြီးတော့ချက်ဝယ်ရတော့ဖြစ်ချင်းနေကြလို့ဆိုရင်မပြောရနဲ့အဲ့ဒါဝိညာဉ်ခန္ဓာခွန်ချက်နေရတာ။ဒီပဒနာတို့ခြုံတယ်ယုံတယ်ကဒီပဒနာခွန်ချက်နေ။ဒီပဒနာဘယ်လိုဒုက္ခတွေပဲဗျာ။အဲကောင်းမတတ်မှုတွေကြလို့ဆိုလို့ရှိရင်ဝိညာဉ်ခန္ဓာခွန်ချက်ရ။အဲမြေရင်းကြောင့်တဲ့ဒီကလာမှတ်တာဒီပညာတွေပြနေရတာကလည်းဒီခန္ဓာကြီးအတွက်ပြင်းပြခန္ဓာပညာလုတ်ကိုလုံကြမလို့ရဘူးလားအဲ့တော့ဆိုနာနဲ့လည်းဒီကရမတွေပြန်လာတွေ့ဆိုရဆိုရလုတ်ကိုမလို့ရဘူးအေးဒါကြောင့်ဝိညာဉ်နဲ့ခန္ဓာကလည်းနေရာတိုင်းမှာရှောက်ပြီးဒီကလာသိနေရတော့အော်ဒီခန္ဓာ၅ပါးဒီတော့ပြင်းပြောက်လာပြီဒီခန္ဓာ၅ပါးကြီးကိုဒီကရမတို့ကျေလည်အောင်အခွန်ဆက်နိုင်ရပါမလားအနင်္ဂါမယူသက်ကံတခုပဲကိုယ်ပဲခင်ဗျားတို့ကြေလျာသုံးကြုံနေပဲတော့ပြည့်စုံအောင်ပြည့်နေတယ်ပြည့်ပါဘူးခင်ဗျာ။ဟောကဲ့ပြင်နေရလာကနေရပြီးနေရလာတဲ့မလာဘူးလား။အင်းဒါတို့ပြီးသွားပြီရှင်းနေကြတယ်သူဝတ်ရှင်နေပြည့်ကျင်နေလို့ရှိသေးရလား။ငါသူ့ကိုယ်ကလည်းသူခွန်ဆက်လို့ကမပြီးနိုင်ဘူး။ဝိညာဉ်ကံကံဆိုရတာဆိုတော့ကတော့မပြောပါနဲ့တရားဓမ္မတို့။နုရေဘယ်မှာဝတ်ရှင်နေဆိုရင်လဲဝိရဏခန္ဓာခွန်ဆက်ရတယ်။ဘာမှလည်းမစားရှင်နေဆိုတော့ဝိရဏခန္ဓာခွန်ဆက်ရ။ဒါလည်းအားရလို့ရှိသေးတာ။ဒါဒါဖြင့်ဒကာဓမ္မတို့ခွန်တော်ဆက်ပြီးကြတာနေရတယ်။ဇာတိကအုံမနာမှုတွေဟုံးများရက်ကလား။ခန္ဓာ၅ပါးကလေ။အုံနာမှုတွေမလဲမရဘူး။ဒုက္ခပရိစ္ဆေဒဒုက္ခဒေါမနကတွေကသူကပေါက်ပွားမလာဘူး။အော်ဒီပင်ကြီးကလည်းဥက္ကမစဉ်းစားပါ။မြေကလည်းမြေဆိုးပါအာမျိုးစိကလည်းအယုတ်တမမျိုးစိရေကလည်းရေဘုတ်ကျင်နေလောင်းအင်းဒါမကောင်းတဲ့ပုံကြီးပေါက်ပြီးမကောင်းသေးဘူးကြီးသေးလို့နေဆိုတော့ဥစ္စာချင်းသံသရာမရှိနေတော့ဒီတိုင်းကြည့်ရမှာပဲမှန်ပါဗျာတပတ်ပါကြအာဘုန်းကြီးဗေရင်္ဂတွေအခုပဲရှင်ရင်းရရနေအိုးမကောင်းဘူးမကောင်းဘူးလို့ဆိုစုံမှုဆရာဥက္ကမောင်စုံမှုရတာဟမ်ဝိသဘာဟလေဒီဘာမှမလဲကြတာဒီကရမဒီကရတင်းကြီးဆိုပြီးမျိုးဘူးဟုတ်လားပြည့်စုံမရှိလို့ဘူးအင်္ဂါမကောင်းလို့ဘူးအလိုတိုင်းမပြည့်စုံလို့ဘူးဆိုတာဒီခန္ဓာလေးကပြီးပန့်လာတာကြီးဖြစ်တယ်အင်းဒီခန္ဓာကြီးကပြီးပန့်လာတာဟူတဲ့ဟာလဲနောက်ထပ်များပေါက်လို့ရှင်လဲဥက္ကမောင်ပါရိပါဘုံမှာပေါက်မလို့ဆိုတော့ဘူရီဘူဝင့်မပွင့်ဥမှာပဲဟုတ်ပါဘူးတပည့်ကြာဒီပုံကြီးကသေးတာပြန်လာလို့နောက်ဆက်များပွားအောင်ပြေးကြအောင်ပဲစိတ်ကြအောင်ပဲဆင်ဖြင့်ဒီသေးတာသိလာတာကိုယ်ကိုယ်ဆက်ပရောကဝေဒနာသီးကတ္တကပရိဒီဝဒုက္ခဒေါမနကသီးသေးစရာစရာသီးမောနအသီးတွေခန္ဓာကိုယ်သူ့ဆက်လာဒါတွေကြားဖို့ပင်ပါအောင်မယ်ဆိုလို့ရှိရင်တရားဓမ္မတွေကျုပ်ကိုမြင်လာရှိတဲ့အပင်တော့ပေါက်ပြာမြင်မောင်းမြင်ပါလားမြင်လို့ရတယ်ဒီကဲကိုယ်ကတာဝန်နဲ့ညာတဲ့ဆိုတော့ဒုက္ခံပေါ်ရတဲ့အသီးမျိုးကပြန်လာမယ်ပေါက်လာမယ်
ဆိုတော့ဥစ္စာဥဝမသိကြဘူးလားသိကြပါဘူးတပည့်ပါကြဒါကြောင့်ဘုန်းကြီးဓမ္မတွေဒီဒီဘုန်းကြီးကဘယ်လောက်ဆိုးပါလားဆိုတော့သူ့လောက်ပါဘူးခန္ဓာကိုယ်ကြီးရတယ်အဲဘာရီလောင်းနဲ့ကြီးပွားလာတာလည်းမှန်ပါဗျာ။အဲဥက္ကမံကတဏှာနဲ့ရှိတတ်မှန်ပါဗျာ။သူ့လိုတောင်းတာမသိလို့တောင်းတာမသိလို့။အားဒါဆိုသူမျိုးစုကလည်းအဝိဇ္ဇာမျိုးစုကြီးပဲ။မှန်ပါဗျာ။သူမျိုးစုကဝိဇ္ဇာမျိုးစုကြီးဖြစ်ပြီးဒီကလာနေတော့မသိဘူး။မသိတာဘယ်နဲ့ကြမသိပါလို့ငုံနေလိုက်ကြမှာနှလုံးသွင်းကမမှန်လို့။တပည့်ပြ။ဒါရမမှန်တာ။နှလုံးသွင်းကမမှန်ပါဘူး။ဒါပြန်နှလုံးသွင်းမမှန်တာကမျိုးနဲ့ဒူးတယ်။မသိတာကမျိုးစုနဲ့ဒူးတယ်။မျိုးကလေးကိုကုညီတဲ့မူတာကရေလောင်းနိုင်တဲ့ကဏ္ဍနဲ့ဒီလိုအဲဒီကဏ္ဍကခန္ဓာကိုယ်ကြီးတဏှာရရှိတဲ့ခန္ဓာပင်ကိုပေါက်ပေါက်လာတော့ဥပ္ပန္နပဲဒီလိုပြီးလာတာကိုယ်တို့ချက်ပါရတာဝိညာဉ်တွေရောသိပါဘူးသက္ကပရိစ္ဆေကဒုက္ခဒေါမနကတွေရောသိပါဘူးအဲဒီဒီပင်ကြီးအခုလည်းပြီးတော့ဖွင့်နေတဲ့ဓမ္မတော်မှတို့အင်းမျိုးကကြရင်တော့ပေါက်လို့ဦးမဲ့ဆိုတယ်လို့ပြိဆိုင်ဆက်မှာမျိုးကကြရင်ပေါက်ပါဘူးနောက်ကတော့ဆိုတော့ဒီမောင်ကြီးကနေရတယ်ပြန်လာပါဘူးဒီတကဒီကြီးဒီပြင်းရဒေသပေါင်းမယ်ဆိုရင်ဖြင့်ဒီကနမျိုးပဲလာလို့မယ်ဆိုတော့ဆိုရင်ညင်းကြံရှိအောင်မှန်ရမှာပဲပြန်ပါပါသဘောတရားပါပါဒါဖြင့်ငရဏတို့လက်ရှိခံလာကြီးအပြီးရပြန်နေတန်တုံးကြောင်ဒီကနရေဒီပြင်မရမှန်ပါပါရန်နဲ့အာဝဏိကမဏိကာရပြင်းနေမှာပါဒါလည်းအာဝဏိကမဏိကာရကြောက်ရမယ်အဝိဇ္ဇာကလည်းဝိဇ္ဇာဖြစ်နေတဲ့နေရာကြတာ။တဏှာကအလောကဖြစ်မှာ။ဒါမှခန္ဓာဆက်သုံးနေ။သဘောပါကြ။ဒါဖြင့်ဝါရဏတို့အဝိဇ္ဇာပြုကြံလာတဲ့မျိုးတဲ့အာယံဇာမဏိကိုကြားရတယ်နော်။အာယံဇာမဏိကိုကြားရတာဝိဇ္ဇာဖြစ်တဲ့ဝိဇ္ဇာဖြစ်လာလို့ဆိုရင်တဏှာကမနေတော့ဘူး။တဏှာကရှိလို့ဆိုရင်ခန္ဓာဝင်တော့ပြရတဲ့သမမင်းနေတော့မင်းတို့လေလာတဏှိယသစ္စာဒီကကျန်ကြောက်ပေါ်ပေါက်တိုင်းဒုက္ခသစ္စာခန္ဓာကိုယ်ကြီးကဝေစားလာတော့တာပဲဘုရားဗျာဒီကရမရဲ့ဒီကံတဏှိစားဥပ္ပမဘုဒ္ဓေတွေကဝိုင်းပြီးကြလာကြီးထွားလာလိုက်တာဒုက္ခနာကိုကြည့်လို့ရှင်ငငငိုးကိုကိုရှာပြကြလို့ဘုရားဗျာအင်းဒီကံကဒီပင်ကြီးကြားတော့ဆိုလို့ရှိရင်ဇေနသမီးဆောက်ဆင်းနေဒီကလာလာတော့ဆိုတာပဲကြာဒီကံကလည်းဆိုးတာဆင်းနေနေတယ်ဥပ္ပန္နတောတာပြုဇာဒုက္ခဒေနကဒုက္ခနာဥပ္ပန္နခဏခဏရူပိပွင့်တယ်ဗျာငလာဘူးပါပါဘုရားဒါရောအပင်တက္ကပြုဇာဒုက္ခဒေနကလာလို့ရှိရင်ဖြင့်နောက်အပေကံအပေပြုပြီးပြန်လာပြေးလာလို့ရှိသေးတယ်နော်မကြည့်ရဘူးလားဒီကွာငါရောဒုက္ခနာရောဖြစ်ပြီးကြတယ်ပြီးပြန်လို့ဆင်ကြဲကဏ္ဍရောငလာလို့ရှိရင်ငါဒုက္ခနာဥပ္ပန္နလာနေတာပါပါအဲ့ဒါကြောင့်ဒါရမရေသမားတို့အရင်ဆုံးမျိုးပဲအချင်းသာအကာရကရှင်တပံတွေအားလုံးတပည့်တွေဘယ်လိုမျိုးနေကြလဲဘယ်လိုမျိုးဖွင့်ရပါလိမ့်မတော်လို့ဆိုတာဒီမျိုးပြန်ပေါ်ပါဘူးပေါ်ပါပါနှလုံးမျိုးများတဲ့မျိုးပေါ်မှာမကြည့်ရဘူးဇာမျိုးကိုစောက်ကြည့်ကြလားတဏှာရင်းတဲ့ရေတွေနဲ့လမ်းကြတော့ဘူးခန္ဓာပင်တွေကတခါတော့ပေါက်လာဒီကဏ္ဍပင်တွေကပေါက်လာတာဆိုအပ်ရှင်ကခန္ဓာကဒုက္ခဒုစရဒုက္ခဒုစရတွေကပွားလို့ရတာပဲဒုက္ခမှာဒုက္ခပဲဖြစ်မှာမှန်ပါပါဘုရားဒုက္ခဒုက္ခဘုံကြီးကပြည့်စုံလာရင်လည်းဒုက္ခတော့လာမှာမဟုတ်ဘူးမှန်ပါပါဒုက္ခဒုက္ခဘုံတွေပဲအဲဒုက္ခဒုက္ခဘုံတွေကအောက်မျိုးပဲကြပြီးအာရဏိဘုံတွေကလည်းမျိုးပဲပြောင်းချအောင်လို့ဆိုပေါ့မှန်ပါပါဘုရားတော့ဘူးလားအာရဏိဘုံတွေကမျိုးပဲပြောင်းကြရင်အရင်ကတော့ရောက်ရခွင့်တော့ကနာလောင်းမှာပဲလောင်းလို့ဆိုနောက်ကနေဘုံကြီးရောမှန်ပါပါနောက်ပြီးပြန်ပြီးဆိုတော့အာရဏိဘုံတွေကလည်းမျိုးပဲကြအောင်မှန်ပါဒီလိုနဲ့ပြိဿတမှုကဖြစ်သေးတယ်လို့ပြောရတာဟုတ်တယ်။မှန်ပါဗျာ။ဘယ်ပြကြ။မှန်ပါဗျာ။အာဒကာရမတို့ဒီလိုကိုယ်ကြောင့်ကိုကြံရမှုကလည်းမပြေတော့ပါဘူးဆိုရင်ဆိုရင်ခင်ဗျားတို့ဒီအမဒန်ကအခုလိမ့်မှာနေတဲ့ပုဂ္ဂိုလ်တွေလို့ဆိုရမဆိုရက်မှန်ပါဗျာ။ဒါကြောင့်အခုတက်နိုင်တဲ့ရှင်တွေဆိုရင်ခင်ဗျားတို့ကလည်းအမှုဖားတွေကိုယ်မင်းကမတော်ဘူးသူမရှိတော့ပြောပြပါမယ်လားဟောဒီပင်ကြီးကနောက်ထပ်အပြီးမပွင့်ဘူးအရေးကြီးပါဘုရားတော်ကြပါဘုရားဒီပင်ကြီးကဒီပင်ကြီးကိုဘုရားကနောက်ထပ်ပြီးပြောင်းလို့သူ့ကိုတခါတော့ဘာမှမပြုဘူးသူ့သူ့ကိုမစင်ပြေဘူးဒါသူ့ရေးကြည့်လာပြီပြောင်းရပါဘုရားဒါကဘာကောင်တော့ဒီပင်ကြီးကိုပြေပြေပြောင်းလို့ရှင်ဇန်ကနာရောငလောင်းနဲ့တော်ကြပါဘုရားအင်းအဝိဇ္ဇာမျိုးကိုလည်းမရှိဘူးနဲ့နှလုံးသားမှာမျိုးလည်းမရှိဘူးနဲ့တခါကြားဒါကမျိုးမရှိမျိုးကိုမရှိမျိုးမလောင်းတော့ဘူးရှင်ဒီပင်ဟာ
ဘုရားပေါက်ပါဦးမလားပေါက်ပါပါဘာဖြစ်လဲဒီနေ့ကစပြီးကြတယ်မြေကစပြန်လိုက်ရဲ့နှလုံးသားမှားနေတာကြီးကနှလုံးသားမှန်ပြန်လိုက်လို့ရှင်တင်အဝိဇ္ဇာကလည်းဝိဇ္ဇာဖြစ်မှာပဲတဏှာဆိုလို့ရေကလည်းအာရောဂါတော့ဖြစ်ခန္ဓာကလည်းခန္ဓာကလည်းဒုက္ခဒုစ္စကလည်းဒုက္ခဒုစ္စဖြစ်ရတော့အဘောပါကြလားမြေကစပြန်လာတယ်နော်မြေကအာရဏိယမဏိကာရမြေကိုရောဏိတမဏိကာရဖြစ်အောင်လုပ်အဲ့ဒီမြေရှိတယ်အဲ့ဒီမြေရှိတာလို့ဆင်းရဲခြင်းဝိညာဉ်မျိုးစိတ်ကလည်းဝိညာဉ်မျိုးစိတ်ဖြစ်ရပါဘုရား။တဏှာဝင်လာတော့ပါဘူးလို့ဆိုရင်တဏှာကအာလောကဖြစ်ရ။ဒါပေမဲ့အဲဒီလိုလိုအာလောကဖြစ်ပြီးဆင်းရဲခြင်းတရားဓမ္မကအာလောကဆိုတာခန္ဓာမလို့ခြင်းသာ။မလို့ခြင်းကဆိုတော့တဏှာအစိတ်ခန္ဓာပင်ကြီးကတခါတော့ပြေပြောက်ပြီးကာလအမြင့်နေကွာအပြီးပြင်းနေတယ်ကွာအလုံးစုံကိုရှာမလို့တော့ရှိမရဘူး။အဲဒါမိဒ္ဒံပဲဆိုတာသဘောကျ။အဲဒါဆိုအရောင်ဒုစက်တော်တော်ကြီးကြီးပါလား။ဒါဖြင့်အယောနိဇာမဏ္ဍိကာရကိုဒါလို့ကြံနေတယ်။အယောနိဇာမဏ္ဍိကာရလောကကြီးမြတ်ဝင်လို့ဆိုဒါကိုကိုမျိုးရှိလို့ဝိဇ္ဇာရဖြစ်ရတယ်နော်။ဝိဇ္ဇာဖြစ်လို့ရှိရင်ကျဝိဇ္ဇာမြင်ရတာတော့ကလေခြင်းဆိုတော့ရှိသေးရဲ့။မလေခြင်းကအာလောကဖြစ်အာလောကဆိုတော့မလို့ခြင်းကလာခြင်းတွေဆိုတော့အာလောကဆိုတော့မလို့ခြင်းကမဲ့ပဲမဲ့လာခြင်းတွေဆိုတော့ဒီခန္ဓာပင်ကြီးကဗာဓမ္မတို့ပတ်ဆွန့်ပတ်ရေးရှိသေးရဲ့အော်ဒါဖြင့်လက်သုံးနဲ့ညီတာဖြင့်ရပါလို့ဆိုတော့ရှင်းတ်လားဒါဖြင့်ဒီလိုဟောင်းတဲ့တရားကိုဥက္ကမအာယောနိဇာမဏိကာရကိုယောနိဇာမဏိကာရပြင်လို့ရလို့ရှိရင်ကြံသုံးပြီးပြင်ပြန်လို့တော့မလိုပါဘူးခင်ဗျာလိုလားမလိုပါဘူးရာအယံဇံမူဇာရကိုပြင်းနေရတယ်ယံဇံမူဇာရဖြစ်တော့အရိဇာမျိုးဆိုတော့ဝိဇာဖြစ်သွားလို့ဥဒါရတဏှာဝေလမလန်လို့အလောကဖြစ်သွားတယ်အလောကဖြစ်လို့ရှင်အလောကဆိုတာမလို့ခြင်းတာမလို့ခြင်းကမဲ့ပဲမဲ့လာခြင်းနဲ့ရှင်ကတဏှာမကောင်းတဲ့ခန္ဓာမျိုးကိုခန္ဓာဝင်ပြီးပောက်ရောက်ပြီးတော့လည်းစိတ်ကနေလို့ရတယ်ဒါကြောင့်ဒါဖြင့်ဒကာရမတွေအဝိဇ္ဇာအမြစ်ကိုဖြတ်ကျက်ဆိုတယ်ဘာကြံ့ဒီကမ္ဘာဒီနေ့ရေးကြည့်တာပေါ့ဗျာ။အဲဒါကရင်းကဥစ္စာဖြတ်ဥစ္စာဖြတ်တဏှာဖြတ်လို့ပြောတယ်။ဘုရားဒီနေ့ဟောင်းတဲ့တရားကဥစ္စာကြီးအမြင့်ဟာဘယ်လိုလဲ။အဲဒါကိုကျတော့ရောင်းကံမလို့ကြားရမယ်ဖြတ်လိုက်လို့ရှင်ဥစ္စာဖြတ်ဖို့လည်းမလိုဘူး။တဏှာဖြတ်ဖို့ပေါ့။ဘာလို့လဲဆိုတော့ရောင်းကလို့အဲဒီဥစ္စာသူသူဆန်းဆန်းပါပဲလားဆိုတော့ဥစ္စာကလာတာလို့မှားပါဗျာ။ဘယ်ကြောက်ကြဘောလာလည်းဘုရားကငါတို့ပါဠိတွေကလာတာလို့ဗာရမတွေကမှတ်ထားလို့ဩတို့တပန်းကြော်လုံးဟာဖြင့်ငလုံးကြီးတွေကမှပန်ခဲ့ပါလားဆိုတော့ဒီကြက်ကဗန္ဓာဆူပါးကလည်းမရှိကြပါလို့ငုံ့ပန်းဝင်လို့ဥရမေဆိုကြတယ်ဘယ်နဲ့ဆိုကြငလုံးကမရတော့ဘူးမဟုတ်ပါဘူးဒါမဟုတ်တဲ့မဟုတ်တာဆိုတော့ဥစ္စာလာတာပေါ့မဟုတ်တာသူ့ငရဲဥစ္စာလာတော့မဟုတ်ကြဘူးရမ်းစင်နဲ့တနာလာမှာ။အဲရမ်းစင်နဲ့တနာလာလို့ဆိုရင်ရမ်းလောက်ကကြီးကလာရမှာပဲ။မလာခင်မလာပါနဲ့ဆိုတော့ဒါလို့ရှိလို့။ဟုတ်ပါဘူး။သဘောပါကြ။ဟုတ်ပါဘူး။ဒါကြောင့်ဒါဖြင့်ယနေ့ဘာလို့အောင်ရှင်လို့ရတာလဲဆိုရင်ယနေ့ခေါ်ရတော့မယ်။ရှင်လို့ရတာခေါ်ရတော့မယ်ဆိုဒီကလေးမျိုးပဲဆိုတဲ့အတိတ်ကယနေ့ရှင်းပါပြီ။ရှင်လို့ရတာသူသူ့ပြေပြေအဲ့လိုကြီးကလာနေရတော့လဲနှလုံးသားကမမှန်သေးတော့မဟုတ်ဘူးမရဘူးသဘောကြဒါဖြင့်သူသည်သူ့ကိုနှလုံးသားမှန်ကျင်သေးဖို့မှန်ပါဘူးဒီကမောင်ရေးကြည့်ပါဦးဗျာဒါရမရဇာကျင်လို့ရမယ်အဲအားလုံးကြားမှာဗာရမရတွေအကုန်ကျင်မှန်ပါဗျာနှလုံးသားမှန်မှကျင်ရတယ်မှန်ပါနှလုံးသားမှန်လို့ကျင်လို့ရှင်အရိစ္ဆာချုပ်တယ်လို့ဆိုလို့ရတယ်လားအဲကမောင်ရုပ်သုံးရလို့ပါမလို့တော့ခန္ဓာမျိုးပြတော်ပြတော့လို့ကမှန်ကြလို့ဘူးလားဘာလို့ပါဆိုတော့ဒါကငါ့ကိုနေရကြပါဘောနေရကြပါပြီနေရကြပါပြီကနှောင်းနှံမှန်ဖြစ်ဖို့အရေးဟာဖြင့်အကြီးဆုံးအရေးထားချက်ဆိုတော့နှောင်းနှံမှန်လို့ရအကြီးဆုံးအရေးလို့သုံးရတာကငါ့ကိုနှောက်ချမ်းပါအဲဒီကအင်္ဂနာကြီးကြီးနဲ့ဖောင်းနေတာတန်ခိုးရရေကောင်းကိုဆက်တာနှလုံးသားမှန်ပြပါလားတော်ပါဘူးတန်ခိုးရရေကောင်းကိုဆက်တာမှန်ပါဘူးအရင်ကတည်းကငါကလည်းဝိဇ္ဇာနဲ့တန်ခိုးလည်းမှတ်ထားကြနော်အ
အခုဥပ္ပဒနာရဲ့ဒက်အရင်ကြတာတွေ့ခါတယ်ဘာလဲအဲ့ဒီမူဇာရကဝိဇ္ဇဖြစ်တာဟုတ်လားဥပ္ပဒနာကနာဖြစ်တယ်တနာတော့ခန္ဓာဖြစ်တယ်ဆိုတော့ဥစ္စာမှရှင်းတယ်မရှင်းဘူးလားအကြောင်းကိုဆက်ကြည့်ကြနှလုံးနဲ့နိုင်တာဒီဒကာရဏတို့နှလုံးနဲ့နိုင်တာနှလုံးမှန်ရင်းကဥပ္ပဒဖြစ်ရတယ်ရှင်းတာနှလုံးနဲ့နိုင်ရင်းကဥပ္ပဒဖြစ်ခြင်းကသနာပူခြင်းကအာနာပန်တော့ရတယ်ဆိုတော့ဒီကောင်ကဒီကဘူချင်းကမလိုတော့ဘူး။ဒါအောင်နဲ့မရကြဘူးလား။ကောင်းငါးလုံးကဓမ္မတွေတတန်ငွေလုံးဒီခန္ဓာကြီးဓမ္မမပြတ်ဘူး။အခုအဘိခန္ဓာကြီးစားပြီးကာလအခုဒီရဒုက္ခဒေသခန္ဓာကြီးကိုမရမန်ဒီဒုက္ခဒေသံလို့ဆိုပြီးမသိကြဘူးလား။ဒါကလည်းဘာဖြစ်ပါလဲ။အဲမရဏပြီးတော့ဇာတိဒီဒုက္ခဒေသဖြစ်ချင်းခံရတာ။ဇာတိဒီဒုက္ခဒေသဖြစ်ချင်းမလာဘူးလား။အဲဒါကရမတော့ဒီကောင်ကတော့ဒီစိတ်ကြတယ်ဆိုဟိုကကောင်သူရကောင်ကမှအထုတ်တစ်ခုပေါ်ရောက်လာတော့သူ့ကောင်ကဝင်နေပြတ်သေးရတယ်။အဲဒါမှကျင်းနဲ့ကျင်းနဲ့တက္ကံဒီအရုံးဝင်နေလို့ပြောရဦးဝင်နေတော့ဖြစ်နေနေရတယ်ကွာ။ဘယ်မလား။တက္ကံဒီအရုံးဝင်နေလို့ရ။ဒီကံအရုပ်ချရတာကတာခဏတက်ခံဒါဘူး။အဲဒီလိုခံနိုင်ဘူးပဲ။ဒါဘူးလို့ခံနိုင်ပြီးဆက်ခံရဘူးလား။ဒါဘူးလို့ခံနိုင်ဘူးခံဘူးသရခံနိုင်ဘူးပဲ။အဲသရခံနိုင်ဘူးခံဘူးဆိုတော့သရတော်တော့ပါဘူးဆိုတော့ဒါဘူးခံနိုင်ဆက်ခံ။အမှန်အုပ်ခံနိုင်ဘူးကိုပုဂ္ဂိုလ်အမြင်နဲ့ခံရဘူးလား။အဲခံဘူးဆိုတော့မရမခံနိုင်ဘူးကိုဆက်လို့ဆက်ပြီးပါရဲ့မရမခံနိုင်ဘူးခံဒါကြတော့ကံကမင်းတို့ပဲဆိုပြီးဆက်လုပ်တာ။ဆက်ပြီးဟိုဘက်ကံကဇာတိကံကပြန်ခံတယ်။တန်လို့ခရီးတွေဝန်တော်ကနေလူပဲဖြစ်နေကိုရောင်းနေလက်ဆက်ကြ။ဒီတစ်ခါဆိုရင်ဒရရဏတို့မလွတ်လောင်ကိုးကြလို့စိတ်မရောက်ဒီပုံနဲ့လိုက်ရှိကိုယ်ကလည်းဝန်တော်ကနေကျင်းပွားပြီးမှလက်ကျင်တဲ့စိတ်ကလေးကပေါ်ကြမယ်ဆိုရင်ကျင်းကျင်းရတယ်တော်တော်လေးတော်လာတဲ့ပုဂ္ဂိုလ်ပဲလို့ပြောရမှာ။ရှင်းရ။ဒီမောင်မသိသေးတဲ့ပုဂ္ဂိုလ်ကဒီကံနဲ့ခန္ဓာနဲ့စုတောင်းကြမှာစုတောင်းကိုယ်ကိုယ်နဲ့နဲ့စုတောင်းကိုအိုးဒီခန္ဓာကြီးဟုတ်ခန္ဓာခံရပါလို့။မှန်ပါလား။ဘုန်းတော်ကဘုန်းတော်ကဘာရမလို့။အမေကဘာမှစွန့်တယ်လို့ဆိုတော့ဒီလူကမနာတောင်းကြတာဘယ်ဟန်းလို့တခါတော့ကိုယ်ကအိမ်ကဖိုးတယ်အိမ်ကဖိုးတယ်ဒီနေ့ကအမှန်ကဲဆိုသူ့အမှန်ကအဆုံးမင်းနဲ့ဖမ်းဖို့ဘူးမလာရဘူး။ရင်းနေကြ။သူ့အမှန်ကဘာသာလို့။သမရဥပဒေကိုယ်ကြီးပြောလိုက်တယ်။သိစမှာဘူး။ရင်းနေကြလား။အဲဒါကတော့တင်းသားကြီးကငင်းနေမှာကအင်းငင်းနေမှာအဲတန်းနေတာလို့ဖိုးလာတာကိုယ်ပစ်တယ်လို့။ငင်းနေကြအောင်အဆုံးမင်းကမတော်ငင်းနေတာငင်းနေကြအောင်လို့ဒီလိုရမယ်ဆိုတာ။တန်းကြပြန်ဒုက္ခသူ့ကအဲ့ဒါမသိသေးတော့ကသူ့မှာမင်းဟာရှိတဲ့မျိုးလို့တောင်းအောင်လို့ပြောရပါဘူး။ဒါမှအဲ့လို။ဘုရားရောဘုရားရှိတန်းတို့လူ့ကျင်တဲ့အကျဉ်းချင်းခံရရပါလို့များသွားတန်းတော့ဒီနေ့ကျဲဆွဲဆွဲရတယ်မင်းရှိစေရှိတာ။ဒီလိုကမှရတယ်။မလားဘူးလား။ဟုတ်ပါဘူး။ဒါတော့အဆုံးမတန်းတော့ကိုပြန်ကြည့်စမ်း။မှန်ပါဘူး။ဒီလိုရှိတယ်ဘာဖြစ်တာဒီလူစုတောင်းတာရဟန်းတွေတောင်းကြမှာလားမတောင်းတာဘူးလို့ပြောချင်ဆင်းရတယ်ဒီကံအယုစုခံရတာခင်ဗျားတို့အခုဘာမှဝေဒနာမရှိသေးလို့ပြောလို့လည်းတော့ဘောကရှိတာလို့ပြောတာငယ်ငယ်ကခြေဝခံကြည့်တာငယ်ငယ်အေးကြည့်တာဥပ္ပန္နကိုပြောရတာငယ်ကဖြစ်ဖြစ်မကြဘူးအဲ့ဒါကခင်ဗျားတို့ကဒီကံအယုစုကားလို့ဆိုရင်ဘုရားနာမည်ရှိတဲ့ပုဂ္ဂိုလ်ကနာမည်အခဏငါးပါးခဏငါးပါးအဲ့ဒီနာမည်ရှိတဲ့ပုဂ္ဂိုလ်ကဒီခဏငါးပါးခံနေတာ။ဘုရားဥစ္စာမောင်ဆိုတာကနာမည်ရင်းနဲ့ပြီးတာနော်။ဥစ္စာမောင်ကလည်းနာမည်ငါးပါးကိုခံနေတယ်။ဘာသာပါဗျာ။တပည့်ပြ။ဒီကတော့ဘုရားနာမည်ကိုဘာလို့မြေကြတယ်မျိုးလား။အဲဒီကနေငါးပါးခံရတာတရားရမလို့မလွယ်လာပါဘူး။မလောလားဒီကံငါးပါးကသစ္စာအဲဒီပါဆန်းပါရမူအားလားတပည့်ပါကြလားကြောက်ကြရတော့ကောင်းလာတော့ဆင်းရဲဒါရမရရရှင်းလားဒီမှာဒီမှာကနေပြောရတာကိုယ်ကံခံတာလားအနတ္တလား
ဒီကိုထင်ရဟုတ်ကြလား။ဘာကြောင့်လဲကူလူပါလို့မသိပါဘူး။ဒါတော့အခုဘာလဲမပြင်းတတ်နဲ့ဆင်းရဲခြင်းနဲ့စိတ်တန်းကိုကရဏဘဝချင်းခံရတာလို့ပါသူ။အတော်ဆုံးနေတယ်။ရာစုတပ်ကြ။မပြည့်မှမစိမ့်မှလည်းကူလူဖြစ်အောင်လုပ်ဖို့။တိုက်ခိုးလား။ဒီလူဖြစ်လာလေတာပဲဆိုတော့ငရဂရမ။ဒီလူဖြစ်ဆိုတာဘုရားတောင်းတာလည်းဆိုတော့ဟောဒီတနာရတောင်းတာ။ဒီကမ္ဘာဘုရားတောင်းတာ။တမန်ဘုရားရံတောင်းတာလည်းဟောဒီမပြုလို့တောင်းတာ။တခါကြ။မပြုရတော့လည်းမပြုတော့နှလုံးသားမှာမနေဘူး။နှလုံးသားမှာမနေဘူး။ဒါတော့တောင်းရတာ။ရင်းနေကြလား။ဒါရင်ဒီရက်ရှိတောင်းနေဖြစ်နေတယ်ဘုရား။ဒါမှမဟုတ်ဖြစ်ဖြစ်တော်တော်လေးကပါလာပြီနော်။ဒီလိုငန်တော့ဘုရားအဆောက်ရှိပြီလို့သိချင်လို့ရှင်းချင်းဒီလိုကမျိုးကလေးကြပြီးကာလဝင်တကြီးခံရတယ်လို့ဤမှန်ပါပါဘုရား။ဝင်ကလေးကြပြီတော့တောင်းကမတောင်းကစဉ်းစားကြပါအဲ့တော့ငပုကခင်ဗျားတို့မပြေတော့မပြေတော့မပြေဆန်းတာတယ်လို့ဆင်းတယ်။မပြေတော့ဘုရားကြီးဆန်းတယ်လို့ဆင်းတာဒီအရင်ကမင်းကြီးကတော့ခေါင်းဆောင်နေတယ်ဆိုတော့ဥစ္စာမပေါ်ဘူးပေါ်ပါဦးလားပေါ်ပါဦးလားတပည့်ခေါင်းဆောင်နေတယ်အရင်ကမင်းကြီးကနှလုံးသားမပြီးခင်ဗျားတို့ဘယ်ကြည့်မှာပြန်ပြီးနှလုံးသားမလိုက်ဘူးပေါ်ပါဗျာဥစ္စာကဘယ်ပြည့်ကမ်းမှာပေါ်ပါဗျာဒါရောက်ရှင်းမှာတကယ်လူစုကနှစုညာဦးမိဘမြတ်မျိုးစကြရင်ရင်ခံသွားရဆိုတော့ဩတိတ္တဉာဏ်မှားတာကတော့ခင်ဗျားတို့သိကြမရှိဘူးသူတော်ကမရှိပြန်မှာတယ်မစိုးရဘူးလားဘုရားကမှာဒါတော့ခင်ဗျားတို့သိကြမရှိဘူးသူတော်ကောင်းရှိသွားမှာတယ်မစိုးရဘူးလားဘုရားကမှာလို့ဆိုရင်တော့ဘယ်မှန်းလားလူမသိသူမသိဆန်တာယုံကြည်ပါဘူးအခုသူမရှိတဲ့ကိုယ်တော်ကြီးရှိမှာသာဒီကိုယ်တော်ကြီးယုံမှန်းတာကိုခင်ဗျားတို့အကျဉ်းအရမ်းမှာဆက်တောင်းနေတာတော့မတူဘူးလားအမှန်ဆိုရနေတဲ့အိဗေပေါ်ကလားအဲ့ဒါဘုရားရှင်လက်တော်ဆရာကြောင့်အာရဏကမနသိကာရကြောင့်အာရဏကနှလုံးနဲ့မှားပြီနှလုံးနဲ့မှားတော့မသိဘူးမသိတော့တောင်းတယ်တောင်းတဲ့ဒီခန္ဓာကြီးကိုရတယ်ဆိုတာသဘောကျတယ်အဲ့တော့အခုတောင်မှခန္ဓာဌာန်ရာကြီးခန္ဓာကြီးဌာန်ရာကျုပ်ပြေမင်္ဂလာမရှိဘဲနဲ့နေတာပြည့်ရကန်းနဲ့ဥပ္ပံနောက်ခန္ဓာတောင်းတယ်ဆိုလို့ရှိရင်ပြည့်ရယူတော့ရှားမလို့တော့ဘူးဗျာမှန်ပါပါသဘောပါကြဒါကလုံ့ဝကံကကြီးခင်ဗျားတို့သူကြီးကဆင်းရဲကြည့်ကြမှာလားတဲ့ဒိုလူထားလို့မှကောင်းတဲ့ခန္ဓာလို့ဆိုလို့ရတယ်။ညာအိယာဘုံမှာမွေရမင်းမျိုးသုံးတယ်မင်းမျိုးနဲ့ထား။ထားတဲ့ဘဝမျိုးပြီးကြလားဘုဖတ်ပါ။မဟုတ်ဘူးလား။ငါပူပြန်ပြီလေအိုက်ပြန်ပြီလေဆံခွာအောင်လေဟုတ်လား။ဘုရားလင်းလို့ဒီဘက်လင်းလေးနဲ့ငါဒီသူ့ခန္ဓာတဲ့ပုဂ္ဂိုလ်အချင်းဥပ္ပိစ္ဆာကလုံနေရတယ်နဲ့ဥက္ကမောင်ပြီးပြီးရတယ်ပြီးပါဘူးခင်ဗျာတခါကျအဲ့ဒါဘာကြံကြက်ပြန်နေတာလဲဆိုတော့ဟုတ်ရဲ့အယံကြီးကမနုဒီကာရိုက်ကြံကြက်ပြန်ရှင်းလားဘာကြံကြက်ပြန်နေလဲနှလုံးနဲ့မှားနေတာမဟုတ်ဘူးလားနှလုံးနဲ့မှားခဲ့ဒီကရနဲ့ခင်ဗျားတို့ကဘယ်ရရှိကမှားအောင်လဲဆိုတော့အတော်ဆိုးတယ်မဆိုးဘူးလားဥက္ကမဘယ်ရှိသွားမှားလိမ့်မယ်ဘယ်ရှိမှာသွားမှားပါလဲဘယ်ရှိမှာသွားမှားတယ်ဆိုတော့ဘုရားကလည်းသူပြောရှာတယ်အများကြီးစိတ်တက်တူခံနားထောင်တယ်ဒါလူဘဝနတ်ဘဝဇမဘဝဝေးတဲ့ငါမျက်စိတဖိတ်လောက်တယ်တစ်ခါမှဗဇက်ချင်းမှာတောက်နေလို့မချင်းဘူးတဲ့မျက်စိတမိတ်တာမချင်းဘူးတဲ့အမိတ်တွေဘာလို့ကမှလာရနော်မျက်စိတမိတ်ဘဝကိုငါကမချင်းဘူးရောက်ကြတယ်ဘုရားပြောနေတယ်စပြီလုံးဝမပြောဘူးပြောတာပါတော်ကြ။တောင်ကိုယ်တော်ကမပြောဘူးနဲ့တပည့်တော်ကအရွက်တိုက်တောင်းအောင်။သူတို့ကမရဘူးလည်းရခလား။ကိုယ်တော်ကမပြောဘူးပဲလေ။ဆင်းရဲရပဲလေ။အရွက်တိုက်တောင်းအောင်ဆိုတော့အမှန်တမ်းညလူတွေမဟုတ်ဘူးဒေဝရမျိုးတွေဖြစ်နေတယ်။ရှင်းမလား။အမှန်ဆိုရတော့ဆိုတော့ပေါ်လာ။အင်းဒါဖြင့်ရဟန်းတို့ဘယ်နဲ့ကြဒီအရွက်တိုက်ကလာပါလို့မလဲလို့မေးလို့ရှင်းရင်အရွက်တိုက်ကတမှားဘူး။ဒီကနေ့ဘာလို့ကြောင်မသိရောဆရာရွက်တတ်ကြမသိရတယ်မသိဘူးဘာလို့မှားတာနဲ့မသိတာလဲတော်ကလားဒါဖြင့်ခင်ဗျားတို့တပည့်များလုံးနှလုံးမမှတဲ့မျိုးပေါ်မှာမသိတဲ့အဝိဇ္ဇာမျိုးတွေဆက်ပြီးတဏှာတွေလောင်းလို့ခန္ဓာပင်ကြီးပေါက်လာကြတယ်တပည့်ကြခန္ဓာပင်ကခန္ဓာပင်ကဘယ်နဲ့ကြောင့်ကြီးပွားလာတယ်ဆိုတဏှာတွေကကျေလောင်းတာလ
လောင်းတာပဲကြာအချိန်ကြီးဖြစ်ရပါလေဆိုတော့ဘယ်လောက်လောင်းနေလဲဘယ်လောက်ကြာအချိန်ကြီးဖြစ်ရပါလေဆိုတော့ဒီနေ့ဘယ်နှခါလောင်းကြာဘယ်နှခါလောင်းဘယ်နှခါကြောင့်လဲလောင်းပြပါလေမလို့ဆိုတော့အမျက်ကြီးမမြင်လို့လေအဝိဇ္ဇာကြောင့်ဘယ်လောက်ကြာဘယ်နှခါကြာမင်းမမြင်လို့ဆိုတာပါလားလို့အဝိဇ္ဇာပဲဆိုတာသိကြပါလားဘယ်နှခါဒီဝိဇ္ဇာလဲရှင်မင်းကပြနေတာလို့မလို့ဆိုတော့အိုးနှောင်းကမှားခဲ့ပြီမလုံးကပါတယ်တပည့်ကဒါပြန်ယူလို့ယူပြန်မမြင်လားမမြင်ပါဟုတ်ကြတယ်ကောဒီကအာယံဥပမနီကာရကယူအဝိဇ္ဇာကမမြင်တာသနာကရမ်းပြီးဒီကလာလိုချင်တာရမ်းလိုချင်တော့ကျမဟုတ်ခန္ဓာကြီးရနေတယ်ဆိုတာတပံနေရာလို့မဟုတ်လားဒါပြန်နေရာတော့ဘာပြင်မှအပြင်အစ်စ်ရမယ်ဆိုတာကိုပေါ်ကြကျေးဇူးတော်ဘာပြင်မလို့နှလုံးကြံပါဟုနှလုံးနဲ့မှန်ဟုပြင်ရဆိုတော့ရှင်းနေလားဘယ်ဥက္ကမဘာပြင်လို့ခင်ဗျာနှလုံးနဲ့မှန်ဟုနှလုံးနဲ့မှန်ပြင်အဲနှလုံးနဲ့မှန်ပြင်လို့ရှင်ရိစ္ဆာချုပ်တနာချုပ်ခန္ဓာချုပ်ရှင်းမလားနှလုံးနဲ့မှန်လို့ရှင်သဘောပါကြဒါင်းဒါဖြင့်ဗေဒမတို့ကိုကိုကြမ်းဖြင့်တပံနေရာလုံးကလည်းသိကြပါမသိကြသေးဘူး။အင်း၊ဘာနဲ့ဒီလာခဲ့တာကြုံ။မင်းမမ။ငရဲငမဒီသာတော့မသိတာအုပ်ချုပ်။မသိတာမသိတဲ့မျိုးတွေဆိုင်။မသိတဲ့မျိုးတွေဆိုင်ပြီးဒီကလာသမာယကြီးလောင်း။ဒါတွေအပင်ပေါက်လာတာ။အင်းခဏခဏကသာသိစား။အင်းဒီကမင်းပင်ပေါက်လာတာဒီကနာပင်ကြီးကြီးနောက်ကနာပင်ပေါက်ခြင်းနဲ့သနာတွေတောက်ကရူပတိတွေရတယ်မလား။မဟုတ်ဘူး။ဒါဒါကြောင့်ဒီစိတ်ပုံကြီးကတောက်ပြီးစိတ်မျိုးစိတ်တွေကြောက်ကြောက်ရတာနေပြန်ပေါက်ပေါက်ရတာနေပြီးကြာသီးပြန်ပေါက်ပြန်ပေါက်နေတော့စိတ်တော့ငါရှင်အဆုတ်ဆက်ပြတ်ဆရာရှိသေးရဲ့ပေါ်ကြကြလားဒါကြောင့်ဓမ္မတို့အရင်ကြကြတရားတော့ဖြင့်ခမုံရှိပါပြီဗျာဟုတ်ပါဗျာဒါဥပါယနဲ့ဘယ်အချင်းညမလို့အဲငုံငုံမှားမှုကိုငုံငုံမှန်မှုလုပ်ရတယ်ဓမ္မတို့ရှင်းနော်ဗာပညာနှလုံးသားကိုပြောတာပါအဲနှလုံးမှားတာကိုနှလုံးနဲ့မှန်မှုပြင်ရလို့အဲဆိုတော့ဒါကတော့မလို့ဒီတစ်လုံးနဲ့ပြင်လိုက်တာနဲ့အဝိဇ္ဇာလည်းချုပ်တော့လို့ဆိုလို့မလို့တဏှာလည်းချုပ်တော့လို့ခန္ဓာလည်းရုပ်သိမ်းတော့လို့အဲဒါကအရင်ကြကြဒီတစ်လုံးကိုတိုင်ဖို့ပဲအရေးကြီးတော့တယ်ဆိုတာဒါကတော့မလို့ပြောပါကြီးရပေါ်လို့လားဒါရပါနဲ့ဆက်ချက်လို့ချက်ပဲနှလုံးမှန်တယ်လို့ခင်ဗျားခေါ်တော့နော်နှလုံးမှန်တယ်ဆိုတော့နှလုံးမှန်အောင်ခင်ဗျားတို့မနည်းကဝိသုကပဲကြံသေးကြလားနှလုံးမှန်မှန်လို့ဒုက္ခများမှာကြံနေတဲ့ဥစ္စာနှလုံးမှန်အောင်လောက်ကြအောင်လို့ဆိုတော့ဒကာရမတွေလည်းကိုယ်ကတန်တာချွတ်စင်လေးဘုရားမဟုတ်ကြအောင်လို့နော်ဘုဒ္ဓံံဖြစ်ခြင်းကိုပုံမသိရင်နှလုံးမှားပါလေ။မှန်ပါဗျာ။ဒါကြောင့်ဗျာဓမ္မတို့အိမ်မှာခင်ဗျားတို့ဒီကနေ့ကြံပြီးပြောတာပေါ့ခင်ဗျားတို့အကျဉ်းပစ္စည်းလေးထားတဲ့နေရာကိုကြံပြီးဒီကလာကျိုးလိုက်တဲ့အခါဒီနေရာလေးထားတာပြဏရှိသွားပြီဆိုတော့ဒီကမနှောချင်နဲ့ဘုမအကျဉ်းပစ္စည်းထားတဲ့ညီမမြင်ရတာကိုဓမ္မအိမ်နဲ့သွားတိုက်။ဓမ္မအိမ်နဲ့သွားတိုက်တော့ဟောယူရှိအားကိုးရမှာဒါလို့တော့ဒီကမင်းလာလေးရှိသေးတာပဲဆိုတော့ဝန်တာလုံးကြီးကဒီမပေါ်ဘူး။မပေါ်ဘူးလား။ဝန်တာလည်းဆုတ်ခွေးရပါလား။ဒီကမနှောကြည့်နဲ့ဟိုမှာကိုအူပါမင်းကထားတဲ့ကြည့်စည်းလေးနဲ့ဒီကနေတွေးလိုက်တာနော်။တွေးလိုက်တော့ဒီကနေတွေးလိုက်တာမှန်းလိုက်တော့တွေးကြည့်ရင်ပေါ်ဘူးလား။အဲဒါဗမာယုံဒီကမနှောကြည့်မခုတိုက်နေတာနဲ့တွေးကြည့်ပေါ်တော့အဘိဓမ္မာရဂရမဒုက္ခကိုပြောတော့ဓမ္မရဂရကအင်းဒါလေးကြည့်တယ်ဒုက္ခကိုပြောတော့ခါကြလို့ချင်းဒီရင်ဒုက္ခကဒီကြီးပြောတာမဟုတ်ဝေဒနာပညာသင်္ခါရနဲ့တော့နမခန္ဓာလေးပါးပေါ်တာပေါ့ကွာမဲ့ဘူးလားအင်းဒုက္ခကလေးပြောတာနမခန္ဓာဘယ်နှပါးလဲဒါနဲ့ခန္ဓာလေးပါးပေါ်ခန္ဓာလေးပါးပေါ်မှာပေါ်တာကတော့ဆိုတော့ဟရိယဝတ္ထုပေါ်မှာပေါ်ဘယ်နဲ့အရိယဝတ္ထုပေါ်မှာပေါ်တယ်ဆိုတာကတော့သဘောကျနားရရင်ဝိနည်းကခန္ဓာ၅ပါးပဲအပေါင်းနဲ့နာမခန္ဓာကဟာရယသုယူပခန္ဓာကအပေါင်းလိုက်တော့အဲဒီခန္ဓာ၅ပါးဒကာရမတို့အရင်ကပါတာကဒုမပဲကျိုးလိုက်တာနဲ့ပြောလာတာအဲဒီခန္ဓာ၅ပါးဟောင်းလိုက်လာလို့မျိုးချက်ကအ
အဘိဓမ္မာ၅ပါးဆိုတာသိကြလားအင်းအဘိဓမ္မာ၅ပါးဒီကံ၅ပါးသူလားပုဂ္ဂိုလ်လားတတ်တော့ရောက်ကြတယ်လားမင်းမတွေလားသင်္ခါရကဘာလုံးလဲဒီကံဘာလို့လဲအင်းဓမ္မတမီးကံ၅ပါးဆိုတော့ဓမ္မပြောတာပဲဘယ်ကြောက်ကောင်းပြီဒါဖြင့်ဒီလိုကကြားလို့ရှိရင်ဒီလိုမျိုးကဝေနာသင်္ခါရနဲ့ဆိုတော့ဝေနာသိစရာတဏ္ဍာလိုက်တာပေါ့ဗျာဟုတ်လားသမားနဲ့ဆွေးကြရလဲသိဝင်းမပါဘူး။အင်းဒီဟာလေးတော့ဖြင့်ဒေသိကြခြင်းကြောင့်ဒီဒီထိတ်တော်မဖြစ်ဘူး။ဥရကံကလာလို့တော့မလာဘူးလား။ဒါကြောင့်မင်းဆိုတော့ခင်ဗျားတို့ကသူ့ကိုမင်းရဲ့ထားတဲ့ထုတ်ဘူးဗျာ။ယုံဘူးလား။ဒီနေ့ဆိုဘယ်ချာဘယ်ကင်းရမှာတုံးပါလဲ။အင်းငါအိုမမစမ်းနိုင်မှဒေသဝေနာပြောတာ။မစမ်းနိုင်မှဒီလိုလားမစားနိုင်ဘူးဆိုလို့ရှိမှတုံးနေသေးတယ်။မစားနိုင်မှတုံးနေတယ်လို့ဘာကြည့်ရှိသေးတယ်။ကြည့်လိုက်ရှိသေးရလား။အဲ့ဒါတရားတော်ကလည်းဘုန်းကြီးကခဏခဏဥစ္စာမှန်သတိပေးတယ်။ဟုတ်လား။အခုအိုမရှာနေတဲ့ဒီစီမှာ90ကျော်60ကျော်မှရှာနေတဲ့ဒီစီကဘာလို့ဖို့တော့ဟိုရက်စားဘူး။အခုအသက်ဘယ်လောက်ရှိတယ်။မျိုးရက်နောက်ဆိုကြ။ဒီကတည်းကတော့ဆိုရမှာပေါ့လေ။ဟုတ်ပါဘူး။ဆန်ဆဲကျော်ပြဲဆန်ဆဲ90ကျော်ပြင်းဟဲ့ဒါအကျိုးရောလားလို့မေးကြည့်ဟုတ်ကဲ့ပါဆက်ကြရလားလို့ဆိုတော့ဘယ်မှာလဲမေးသေးလို့ဆိုတော့ကိုယ်ကိုယ်ကမှအိုရကျိုးရဆိုတာမသိတော့ဒကာရမတို့ရှေ့မဆက်ဘူးလားကကြွအဲ့ဒီကအိုဆုပ်ပြီးရှေ့ဆက်ရှေ့သွားတုံးအိုရဆုပ်လိုက်တယ်မဆုပ်ဘူးလားရှေ့ဆက်မှဆိုးလို့ဟုတ်ကဲ့ပါရှားရရုံးမရှိတော့ဆက်ကြည့်တာပါဘုရားတပည့်ပါကြဒါဖြင့်ဒကာရမတို့ဒါလို့ရှိနေတော့ရှိနေတိုင်းသနာရပါနဲ့။သနာရှင်းနော်။ဥပါရံရတဲ့ဒါလေးကိုပြန်ရှိမခံနိုင်ဘူးဆိုပြီးကာလဘဂိဇမျိုးကြုံကြုံဥပါရံကမဆွဲလာမလား။အင်းကာယကံဥပါရံနဲ့ဒါလေးကိုပြင်းနဲ့ကာယကံနဲ့လည်းအင်းတရားလေးကာယကံနဲ့လည်းသွားကြည့်တတ်တယ်လို့ဒါလေးကာယကံနဲ့သွားဖွင့်လိုက်ဝစီကံနဲ့လည်းဒါလေးဟာရှိပါရဲ့မနောကံနဲ့လည်းစိတ်ထဲကဒီဟာလေးရှိနေပူဇော်မလို့ပါဘူး။ဒီကြောင်မလို့တဲ့ခန္ဓာကတော့တိတ်မဟုတ်တော့ဘူးခန္ဓာဟုတ်သေးရလားဟုတ်ပါဘူးဦးကခန္ဓာဟုတ်သေးရလားမဟုတ်တော့ဘူးလေမဟုတ်တယ်မဲ့လေခင်ဗျားတို့ဒေသသည်ရှင်းပြန်တိုင်းကရှင်းနေတယ်ဆိုတာကတော့ကြောက်ကြောင်းတာဖြင့်အခုပြောပြနေတာကတော့ဒကာရမတွေကတန်ခိုးကလည်းပအောင်လို့ပါသင်္ခိုးကပထမကျိုးလုံးပေါ့ကျိုးလုံးပေါ်လာလည်းပုဂ္ဂိုလ်တ attva ဟုတ်ကဲ့လားအာဓမ္မကမျိုးဒီလိုမျိုးထုတ်သွားပြီးတဲ့ကာလဓမ္မကသာဃာရံပေါ်ဘူးလားအဲဝိညာဉ်ပုစ္ဆေသနာပေါ်တယ်နော်အင်းသာဃာရံလို့ထုတ်သွားပြီးကလားသနာပုစ္ဆေကဘာပေါ်လဲဥပါရံပေါ်တယ်ဆိုတော့ဩဒါပရမတ္ထဓမ္မတွေပေါ်နေကြတယ်အင်းဒါကပရမဒုက္ခရောက်ကြတယ်ကွာဒုက္ခပြည်ပြီးဒုက္ခထုတ်သွားတယ်ဒုတိယဒုက္ခပြည်ပြီးဒုက္ခထုတ်သွားပေါ်ပြန်လာတယ်တကယ်လို့ကြားပြနေတယ်မပေါ်လာဘူးလားဘယ်လိုလဲငါချုပ်သွားတာတော့ဒါကတော့ငါချုပ်သွားတာသူကဒုက္ခရောကငါဒုက္ခချုပ်သွားတာပဲပြောကြတာပဲဘာကြောက်အင်းတာယကံကိုကြောင်းမလာဘူးလားဒီကံနဲ့တန်ကြည့်ပြီးပါပြောကြတယ်အင်းကမ္မဘဝပြည့်စရာဇာတိလာကံနဲ့ပေးပြီးရှင်းနေတယ်ဇာတိလာကံနဲ့ဇာတိချုပ်ပြီးတော့ဇာတိချုပ်သွားတာပဲပြီးတော့ဇရာလာတာပဲမလာဘူးလားအင်းဒါကင်းဘုဂ္ဂတ္တရာတွေဒီဆက်ပါသေးတာပါပါပါဒီလိုဝေဒနာတဏှာဥပါဒံကံသာတိသရမရဏဟုတ်လားဒါဖြင့်ပရိစ္ဆေသမုပ္ပါဒ်တရားတွေကရှိပါလားဘာတရားတွေကရှိပါလဲအင်းပရိစ္ဆေသမုပ္ပါဒ်တရားတွေကရှိတယ်ရှိပြီးဓမ္မပြုတယ်ကိုပရိစ္ဆေတွေမှလာတာပါတပည့်ကြလားရှင်းကြလားဒါဖြင့်ဘာရမရကနဘယ်ချိန်မှာပါဖြစ်ဖြစ်ပြိဿကမှုကဓမ္မတွေကိုဖြစ်တယ်။ဟုတ်ပါဘူး။ဘယ်လိုဆုံးမဲ့ချက်လဲ။ဘယ်လုံးမှမှန်ပြီတဲ့။နှလုံးမှမှန်ပြီဓမ္မတို့။နှလုံးမှမှန်လို့မှန်လို့ဆိုတော့တရားဖြစ်တာလဲကံကအာယုံနဲ့ဒီဘဝကြီးနဲ့တည်းကအာယုံကြရကဖြစ်တဲ့။အင်းဒါမနှုတ်စိတ်တမျိုးပဲ။တပည့်ကပုဂ္ဂိုလ်ကတော့ဟုတ်ကလား။မတ္တစိတ်ပဲဒီလိုကငါတို့လာကြတော့လေ။ငါခန္ဓာလေးလာပြန်တော့လေငါခန္ဓာဓမ္မတမျိုးပဲဟုတ်ပါဘူးပုဂ္ဂတ္တကဟုတ်ကြလားဟုတ်ပါဘူးအင်းခန္ဓာဓမ္မဆုတ်တယ်ဘူးဥပါဒဏ်ဓမ္မလာပြန်တော့ဝေဒနာဓမ္မဥပါဒတ်ပါဘူးအင်းဓမ္မတမျိုးလာတာပဲဟုတ်ပါဘူးဓမ္မကြီးရှင်းမလာဘူးလားဟုတ်ပါဘူးအင်းဒါဖြင့်သုတိပြုကြပါစေတန်ဖြစ်ပြီးတေရာကနေတေရသုတိသုတိဓမ္မပေါ့ဟုတ်သုတိဓမ္မကဓမ္မလာတယ်ပြိဋ္ဌာန်ဓမ္မလာတယ်ဓမ္မလာပါဘူးဘယ်လိုလာလာရဲ့သုတိ
ဒါကြောင့်ဒကာရမတို့ပဏ္ဏငါရေပုဂ္ဂိုလ်တ attva ပါရလားပါပါမပါဘူးဆိုတော့သိကြရတာဘာရီကခဏခဏပေါ်လို့ရှိတာလေအဲဒီသရမေကဓမ္မတွေကပေါ်လို့ရှိတယ်ဆိုတာသဘောကျဒါကြောင့်ဘယ်ရှင်ကြည့်လိုက်ကြည့်လိုက်ဒီဓမ္မဖြစ်ပြီးဒီဓမ္မထုတ်တာလည်းတွေ့မှာပါပါဥစ္စမဘာတွေ့မှာဒီဓမ္မကဘာလဲအဲဒီသရမေပေါ်ဒီသရမေထုတ်ပေါ်ကြပါပါဒါလေဒါလိုလည်းမြင်ရမယ်ဆိုတာမသေးကြဘူးလားဘာရင်ဒါဖြင့်မနည်းရအမှုရတာဒိဋ္ဌိတွေကဘယ်နဲ့နေတော့တတ္တဝါသေးလို့ရှိရင်ဖြစ်သေးကြလားလို့မေးနော်လို့ကမနည်းရမှန်းမိကြပါလားတတ္တဝါသေးရင်ဖြစ်သေးကြလားလို့မေးတယ်တောင်းကြရတာကဒီကံတတ္တဝါမှာပါတယ်တတ္တဝါမှာပါတယ်နဲ့သူရင်ဖြစ်သေးကြလားဆိုတာကဖြစ်ရမလို့တတ္တဝါဒီဆုံးမှာပါဘူးသူကမဆိုင်ရမနာရဘူးမနာဘူးတတ္တဝါတွေဖြစ်သေးကြလားလို့မေးလို့ရှိရင်မနဲ့ဆိုရင်ဖြစ်ကြဘူးဖြစ်တာမရှိဘူးဒီကံဓမ္မတွေဖြစ်နေတယ်ဆိုတာဓမ္မချုပ်ရဓမ္မဖြစ်တာလည်းရှိတယ်တတ္တဝါပါရဲ့လားမပါဘူးအဲတတ္တဝါပါဘူးဆိုတော့ဓမ္မချုပ်ရဓမ္မဖြစ်တာပဲရှိနေတာသိကြနေတော့ကြတတ္တဝါတွေဖြစ်သေးကြလားလို့မေးတော့ခင်ဗျားတို့ဒကာဓမ္မတွေကတော့ပြင်တတ္တဝါကိုကြားပြီးတော့ခန္ဓာကိုယ်နဲ့ပုဂ္ဂိုလ်တတ္တဝါရောကြမ်းမင်းမကိုမရှိပါဘူးဓမ္မဖြစ်ရဓမ္မဖြစ်နေတာလည်းရှိမနာပါဘုရင်မရှိသေးတယ်ဆိုတော့အနာတိကဖြစ်မှာတော့ဆိုတာလာပြန်လို့ဒီဒီကငါလည်းပါရငါမရှိလို့ငါတိကဘာဖြစ်မှာတော့လာပြန်လို့ဒီဘာလို့တော့ငါငါလည်းမရှိဘူးငါလည်းတိကမရှိဘူးငါလည်းဖြစ်တာဒီဆန်းနဲ့ငါရောကိုမပါဘူးပါရဲ့လားဒီဒီပြိတ္တိလာတော့ရှိတာပဲမဟုတ်ပါနဲ့တော့ရနော်ဘုဂ္ဂိုလ်တ attva ဖြစ်တာသာရေးလားဟုတ်ပါဘူး။ဒါကဓမ္မတွေရှင်းမလား။ရှင်းပါဘူး။ဒါကဘယ်လိုလဲ။တ attva ပြင်ဖြစ်သေးကြလားလို့မေးရင်ဓမ္မတွေကဘယ်နဲ့ဖြစ်ကြ။ဟုတ်ပါဘူး။တ attva မရှိလေ။တေဆိုတဲ့ဥစ္စာဖြစ်ဆိုတဲ့ဥစ္စာဖြစ်ကြမလို့။ဟုတ်ပါဘူး။ဒါကတ attva ကိုမဖြစ်တော့ဘူးလားမေးရင်။တ attva မဖြစ်တော့ဘူးလားဖြစ်ကြမလို့။ဘာကြောင့်တ attva မရှိလဲ။တတ္တဝါကိုလည်းရှင်းရှင်းဖြည့်ကြည့်ကြလားမဖြည့်ကြည့်ကြလားလို့မေးလိုက်ရင်နော်ဘာလို့တတ္တဝါမရှိဘူးငွေရခင်ဗျားတို့တဏ္ဍာဓမ္မတွေကရှိနေတတ္တဝါပါကြတတ္တဝါကိုလည်းရှင်းရင်ဓမ္မတို့လုံးဝမဖြစ်တော့ဘူးနောက်မှဖြစ်တယ်ဆိုတဲ့အိဗယ်မျိုးပေါ့ဒါဖြစ်လို့ရောများဒါကြောင့်ရုပ်ကြောတွေသေးတာဒီရုပ်ကြောတွေကဘာမှဖြစ်တတ်ပါလိမ့်မိမတွေသေးတာဘာမှဖြစ်တတ်ပါလိမ့်လောက်မနေနဲ့ခင်ဗျားတို့ကျမလားတချို့ကဒါမဘောနိဗ္ဗာန်ကိုဆိုင်းငံ့တဲ့စကားတွေကိုသုံးတော့ဒုက္ခမင်းကပုဂ္ဂိုလ်တ attva ကိုကမင်းကလည်းပြန်ပေါ်သွားတာများတယ်အဆောက်ရှိတယ်နဲ့ပေါ့ဗျာသုံးတော့ကြတယ်တဲ့အဆောက်ရှိတယ်ဖြင့်ပြောတော့ကြပြောလို့ပြောများတယ်အဲ့ဒါခင်ဗျားတို့ပြောလို့ညတာမှစင်စစ်မရှိဘူးလို့ဆုံးဖြတ်ပြောချင်ပါဗျာအမှုဉာဏ်မှရှိများတယ်ပရမတကယ်ရှိတယ်မြင်မှာတကယ်ရှိပါရဲ့လားအဲ့ဒီတော့မှတ်ထားလိုက်တော့မှအေးရတယ်ဆိုတော့မှတ်တယ်။နမောတကယ်ရှိလို့ဆိုရင်တော့မက်ကိုကောင်းအောင်မှဆိုလို့နော်။ဆက်တော့ပါကြ။ဟုတ်ပါဘူး။ဟောမြေကဖြင့်ဓမ္မတွေကနာမှာတပံမြောင်းပြည့်လာတယ်လို့ကျမ်းကြီးကပါကြလား။ဓမ္မတွေပဲဆက်ပြီးတန်းလာတာပဲလား။ဟုတ်ပါဘူး။အင်းဒီပြားကလည်းဒါရုံနဲ့ပြင်းနေကြပါလိမ့်။ဟုတ်ပါဘူး။အဲဒီကုသရမအဖြစ်ကုသရမရဲ့ချုပ်အယံမရဲ့ချုပ်နဲ့ဓမ္မရဲ့ဖြစ်အယံမရဲ့ချုပ်နေတမကဖြစ်ဥက္ကမံကာရိဟောနေမှာပဲဘုရားဘာရှိသေးလဲအဲ့ဒီလိုမိရာရကိုဒုတိယကမေးတဲ့အခါကျတော့တတ္တဝတိဖြစ်သေးကြလားလို့မေးတယ်မဖြစ်တော့ဘူးလားဖြစ်စီတယ်မဖြစ်စီတယ်လားမဖြစ်တော့ဘူးအခုတခါကလေးဖြစ်တတ်တယ်ဆိုတော့သဘောမျိုးလားလို့မေးတော့မိရာရကမနေ့ကဘုရားဒီလိုအယူမယူဘူးလို့ပြောလိုက်ခြင်းဆိုလိုက်ပြန်မှာသူညာနဲ့ဒီကေလာလားခရီးဒီလိုအယူမယူဘူးဆိုတာလေလောက်တာသူရှင်းနိုင်တယ်နော်သူညာနဲ့သူရှင်းပြီးခုလိုတရားဓမ္မတွေလို့ရှင်းပြတာဟုတ်ကြလားဟုတ်ပါဘူးဒီမှာကိုရင်ရှင်းတယ်လို့ဆွနေရလားမှန်ပါဘူးအဲခရီးလည်းဒီလိုမဖြေဘူးလို့ဒီကပြောလိုက်နောက်တော့သူဆိုကြတယ်ခရီးဒီလိုမဖြေဘူးပြောလိုက်တော့ဒိဋ္ဌိတွေကလည်းပြောသွားတော့ဒီဒီကိုရမ်းနေရတာဆိုတော့ဆိုတော့ဒီမှာခွေးရှိသေးတာဗန်းပြီးသေးတာမဟုတ်ပဲအဲ့ဒီလိုဒီပါးကြီးမျိုးနဲ့ဆံကံမျိုးလေးကိုကြည့်တာပဲသူကလည်းလူတွေကပဲဆိုကြံတော့ကြ။ဒုက္ခကနှိမ့်ပြန်ကြကြနော်။ကြံတော့ဒီနောက်တခါတော့သူ့ကံကဝင်လာတယ်။ဝိရိယဝင်လာ။အဲတတ္တဝတင်းဖြစ်သေးလားမဖြစ်တော့ဘူးလား။နောက်ကြည့်လို့များပိုးလွန်ပြီးကြတော့ဆက်လက်မင်းမယ်ဆိုငါတော့အချက်ကြီးပဲ။ဟောသူကိုယ်တိုင်နဲ့ဝိရိယဆက်လာတယ်။ဘုသူ့ဝိရိယဆက်ကိုဘုန်းကြီးရှင်းကြတယ်နော်။
ဒါကြောင့်တော့ပုဒ်ရှင်ကသူ့ကိုယ်ကြီးဆိုရှင်းပြရမယ်နော်တတ္တဝါရှိနေသလားဟောသူ့ဘာပေါ့မှန်ပါပါတတ္တဝါသိရင်နိဗ္ဗာန်တတ္တဝါပဲသွားသလားမှန်ပါပါဒါသူ့မှာကိုယ်တန်ရရှိမှန်ပါပါဒါရင်ဒကာရမတို့လည်းယခုဟောတဲ့ပုဂ္ဂိုလ်ကမရှင်းတော့သူ့မှာဖြစ်နေတာဟမ်တတ္တဝါရှိနေသလားတစ်ချက်လားနော်ဝိဝိကံလာလာတတ္တဝါပဲသိပြီးနိဗ္ဗာန်သွားလေသလားဘာလာရမလဲအဲဝိသိကိစ္စရှိရင်ကမင်္ဂမနိယမနာလို့ဒုတိရှိတယ်လို့မှန်တာပါဝိသိကိစ္စရှိရင်ဒုတိရှိတယ်ဒါကြောင့်ဒီကဓမ္မတွေခင်ဗျားတို့မှာအခုရှင်းပြကြတော့တတ္တဝါပဲရှိရလားအဲတတ္တဝါမရှိဘူးဆိုတာပြည့်ပြင်ဒုတိကလည်းပြည့်နေပြီဝိသိကိစ္စကဒုတိရဲ့ဒုက္ခပဲမှန်ပါပါရှင်းမလားဒါဝိသိကံကသူ့စိတ်ထဲမှာအမှုရာမှာတန်ရရှိပြီးဒီကရံအောင်ဖယောရှင်ဂရုမေကြီးတော့မိုးမှာပဲဒိဋ္ဌိတွေကဒီကပုံမူမင်းငါလည်းမဖြစ်တတ်တော့ဘူးမကြည့်တတ်တဲ့ရှင်ကကိုယ်ရောင်းလို့ရလို့ရှိရင်မဖယားလို့ကြက်မှာမဟုတ်ဖယားဆွဆွတဲ့လို့ရောင်းမှာမှန်ပါပါဆိုတော့အာရုံကဓမ္မတွေအရှင်ကသူကိုယ်ရမူကြီးဆံမပြုတ်ဘူးမှန်ပါပါဘယ်လိုတော့မပြုတ်တာမှန်ပါပါအမှုရာသူကိုယ်ရမူကြီးဆံမပြုတ်ဘူးဒိဋ္ဌိမပြုတ်ဘူးရှင်းမလားအဲ့ဒီတော့မပြုတ်ခဲနေတော့သူဟာဘယ်ကစီရမှတ်ဘုရားကျောင်းတော်နဲ့ဝေဒာလိပိမှာတတ်ပြီးတော့နေပါပါဝိပဿနာအလုပ်လုပ်နေတဲ့ပုဂ္ဂိုလ်ကအစ်စ်ပါပဲစိတ်တည့်တယ်လည်းမြင်ပါမယ်မဟုတ်ဘူးမရဘူးမဟုတ်မှာမရဘူးတော့ရပါပါဒါကြောင့်မရတယ်ဆိုတာခင်ဗျားတို့သိထွက်ပြီတတ်ဘူးလားတတ်ပါဘူးဒါကြောင့်ဒါကြောင့်ဘုရားကမပြုတဲ့ဒုက္ခရောပြုတ်တာဒါကြောင့်ဘုရားကဒီလိုဆိုမပြုတဲ့ပုဂ္ဂိုလ်အားထုတ်နေလို့မရတာသဘောကျကြပါတော့ပါလိမ့်မယ်။ဒိဋ္ဌိဝိသုဒ္ဓါအထုတော်။အဲဒါဖြင့်ခမားတို့အာထုမှုနဲ့ဒိဋ္ဌိဝိသုဒ္ဓါချုပ်မှုကိုဒကာရမတို့ဘုရုရှိခါရဲ့ဘုရုနောက်ခါမယ်ဆိုတာဝေဘာညာ။ဒိဋ္ဌိဝိသုဒ္ဓါ။ဒီလိုရှိခါမှာ။ဒါကပါ။ဒီလိုမှဖြစ်ဖြစ်မှုကိုနောက်ခါရမယ်ဆိုတာဒကာရမတို့လေးစားဆိုတာမှတ်လိုက်။သဘောကျ။ဒါငါ့ဘုံပြည့်ပြည့်ရင်ရှိမလားပရိစ္ဆေမျိုးကနားလည်အောင်အရင်လုပ်မလားနားလည်အောင်လုပ်မှဆန္ဒပုဂ္ဂိုလ်တတ်တော့ပြတ်သွားတာပြတ်ဘူးလားတပည့်ပါဘူးနော်ဒါဘုံအနိစ္စဒုက္ခအရင်လုပ်မလားပရိစ္ဆေသမုပ္ပါဒ်ကိုရှင်းအောင်လုပ်မလားအင်းမင်းကကြောင့်ဒါရှင်းလို့ရပါလို့မင်းဆိုတော့အိုးသူ့မသိရင်ဒုက္ခကိုရေးစားပြုတ်ကုန်ပြုတ်ဘူးဘယ်လိုပဲပြည့်တဲ့ပြည့်တာလို့မြင်နေနေဥပါဒံပိုးပဲရင်းနေလားကောင်းနေတာကဒကာရမတို့အမိစ္ဆဒုက္ခနတ္တကိုသူကမောင်းဖြေမထားနိုင်ဘူးဒိဋ္ဌိဥစ္စာချုပ်မှုကိုဖြေပါဘူးဖြေပါဒိဋ္ဌိဥစ္စာချုပ်ရှင်တဲ့ပရိစ္ဆေသမုပ္ပါဒ်ခန္ဓာကိုယ်ထဲမှာအခုပေါ်လာတယ်တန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 ်ဒီကကာလဩမျိုးလုံးမဟုတ်ကြလေဒီလိုကြီးပေါ်တာပါလားနားလိုက်ကြလေဒီလိုကြီးပေါ်တာပါလားပုဂ္ဂိုလ်တ attva ဆိုပေါ်တာမဟုတ်ဘူးဓမ္မတွေကတစ်ခုဓမ္မချုပ်ပြီးတစ်ခုဓမ္မဖြစ်တာကဧကံပါလားလို့မှတ်လိုက်ပါဘူးရှင်းမလားအဲဒီကနေဘုရားရှင်ဗြဟ္မကြီးစုသူတရားရပေါ်ပြီမဟုတ်ကမိုးဖြစ်ကြီးရဲ့ဘုရားရှင်ဗြဟ္မကြီးကရှင်ဗြဟ္မကျမ်းနာနေပြီဒိဋ္ဌိကလာမျိုးရပြတ်တော့အရင်ဖြစ်သေးကြောင်ဖြစ်တော့ဘူးလားမရှိဘူးကြောဖြစ်ကြီးကြောလားဖြစ်ကြီးတယ်မရှိဘူးကြောလားမျိုးတော့ဒီကကတော့ဘုရားရှင်ဒီလိုဒီလိုရတဲ့ပုဿာကြောဖြင့်ဘုရားကျိုးလုံးရှိပါဘူးလို့ဒီကဒီလိုပြောလိုက်တာတော့ဒီလိုလည်းဒီလိုကိုယ်တိုင်ပဲနောက်ငါဒိဋ္ဌိကတမျိုးတပုံဒိဋ္ဌိလာမင်းမယ်ဆိုရင်ငါရက်ခက်တော့မှာပဲလို့ဒီလိုစိတ်ကြအောင်လို့ကြားတော့ရတယ်ဒီလိုဖြေပေးတာဟုတ်လားဆိုတော့သူကလည်းမရှင်းဘူးမှန်ပါဘယ်လိုဆုံးရဆံအမှုရာရကိုယ်တိုင်မရှင်းတော့သူကြကလားဒါမျိုးရာရင်မှုရာရကိုရှင်းအောင်ဘာရမတို့အရေးကြီးတယ်ဆိုတော့ဆက်ဆရာလက်ထက်ဘာကိုကဘာရမတို့ဒိဋ္ဌိမကွာပဲဝိသေစာမကွာပဲအထုတ်ကိုကောင်းအောင်ဖြစ်နေတာလေဒီနေ့ကဥက္ကမောင်းနဲ့နာပြီးဆန္ဒလည်းဒီကြားလိုက်ရမကပဲဒီကံအခုအမှုရာရောဘယ်နဲ့ကံဒီကံရနေရတယ်ဆိုတော့ခင်ဗျားတို့အပြစ်ရှာကြဒိဋ္ဌိနဲ့ဝိသုဒ္ဓမတုခဲနဲ့ဖြစ်ပြအနစ်္စရကြီးလုံးနေလို့ဒါကြောင့်ရှိရလို့ရန်ဒီကရာနစ္စဒုက္ခနတ္တစိတ်နေတဲ့ပုဂ္ဂိုလ်များတော့ဥပအောင်ဘယ်လိုစဉ်းစားမလဲဘယ်လိုမှမစင်းစားနဲ့မစင်းစားနဲ့တော့အပြစ်လည်းမတင်နဲ့လားနော်သူကဘာမှမဟုတ်ဘူးသူကရုံရှိတယ်ဘယ်တော့ပါလားဘာမှမဟုတ်ဘူးဆိုတော့သူကလည်းရောက်ကြတယ်အဲအလကားနေတာတော့သာလို့ရှိရင်တော့ဆန္ဒကကျောင်းထဲမှာသူတို့စင်ဟုတ်ပြောတယ်ပြောရမှာပေါ့နော်
သားကောင်လေးကျက်ကလေးကိုဆောင်ရနေပြီတုတ်တဲ့အချိန်မြတ်တယ်လေးသာတော့ကုလိုရတယ်ရတော့မရဘူးဗျာမြတ်တယ်ပါတော့ကုတော်ရတာပေါ့မကလေးပါရတော့ကုတော်ဖြစ်ပါတယ်တဲ့ဒီတော့တမာရုရှိကုတော်ဖြစ်တာမရပါဘူးအဘောပါပါပါတမာရုရှိကုတော်ဖြစ်တာတော့သရိစ္ဆာကနားလဲမှသာတယ်ဒါရမကခံပါဘူးနားလဲတဲ့အရိစ္ဆာကနားမလဲသာသာသာဒီဒါရမတို့ပရမဘုရားကျင့်သူပြောလိုက်တဲ့စိတ်ကလေးကဝိညာဉ်နဲ့ခန္ဓာပေါ်တယ်။ဟုတ်ပါရဲ့။နောက်ဝိညာဉ်နဲ့ခန္ဓာပေါ်လာတော့အော်ဒါလည်းစိတ်ကပဲလို့မဆွနိုင်ဘူး။ဟုတ်ပါရဲ့။သင်္ခေတ်ထားတဲ့ခါကျတော့သင်္ခေတ်ကဓမ္မလေးပေါ်ဘူးလား။ဟုတ်ပါရဲ့။ဒီနည်းအပ်ပဲဆိုတော့ဓမ္မအပ်ပဲဆိုတော့ဓမ္မပေါ်ဗျာ။ဟုတ်ပါရဲ့။အဲဓမ္မပဲမန္တမလို့ယူမပေါ်ဘူးလား။ဟုတ်ပါရဲ့။အဲဒါကြဥပါဒံဓမ္မစိတ်ကဥပါဒံမလားဘူး။ဟုတ်ပါရဲ့။ဒါလည်းဥပါဒံဓမ္မဓမ္မပေါ်။တန်ဓမ္မကမလားဘူးလား။ဟုတ်ပါရဲ့။အဲဒါလည်းတန်ဓမ္မဓမ္မပဲလို့မဆွနိုင်ဘူး။ဟုတ်ပါရဲ့။ကံကုန်နဲ့သုတိရမလားဘုရားဟုတ်ပါဘူးပုဂ္ဂိုလ်ကတည်းကလာလို့လားသုတိရမလားသုတိကမလားလားသုတိကြီးကလေးကမလားလားဟုတ်ပါဘူးလာကြတော့ပုဂ္ဂိုလ်ကတည်းကလာဟုတ်ပါဘူးဒါလေလာကြတော့ဟုတ်ပါဘူးဓမ္မရလာတော့ဆိုတော့ဒဝရမတို့တန်တာမှာခန္ဓာငါးပါးကတန်းလာပါလေဟုတ်ပါဘူးခန္ဓာဓမ္မတွေမလားဘူးလားခန္ဓာဓမ္မတွေလာတော့ပုဂ္ဂိုလ်ကတည်းကဒီကနေ့ကျောင်းသားတွေတတ္တရာတွေလို့ဘာဖြစ်များဖြစ်လာပေးရလားဟုတ်ပါဘူးအဲ့ဒီမှာခင်ဗျားတို့ကြားတော့ဒီဆရာဘုန်းကြီးကပြိဿနမှုကရေရေကြားလိုက်တဲ့တွေ့အတော်လေးရှင်းပါတယ်။ဘောကြအဲ့ဒီရှင်းခြင်းကဒဂရမလို့ဝိပဿနာရှိတဲ့အလုပ်ကိုခင်ပြောင်းပြောလိုက်လို့ရှင်းရှိတာရှိတော့တဲ့ဒိဋ္ဌိဝိသိကိစ္စကိုကြွားပြီးလာရှင်းနေတဲ့အတွက်ချက်ချင်းမဆိုင်ဘောကြတော့ယနေ့ကရှင်းရမယ့်မှာစကား